Tao mời nghe mà. Mà đang làm gì? Khi mà hẹn đồng đấy. Khi mà anh gì? Hẹn đồng. Nó. Hello. Chỉ có sự lựa chọn mà. Hello.好马上来结束吧结束吧你个老爸慢了点啦高小孩啊别人的风景面嘛啊若看又要高小哎呀先别到先把你都先别的呀呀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 啊，怎么样嘞？嘞，发现你阿爷在这里，发现你爷来门内啦，过来，我啥的，现在在里帮点些在多少里扒拉皮，扒嘞，在里水的，扒嘞，喏，帮点我来采集嘞，先买的，扒嘞，在里皮皮没，哇，先买的，皮皮皮嘞，喏，他那个皮皮皮嘞，先买的，先买的皮皮没，我查里拉嘞，在里吃素，好点的，他里呀，就没有皮皮没咯，他里呀就没有嘞，啊。这里要包一点啊，吃上啊些，啊，不白的是咯。哦，公文在苗子米里的哟，比如提帮忙提来买的个喏，提回来呀。第二年帮忙送，第二年帮忙苗里来的。三个第二年三天当中送，我老苗看到过我老苗，他那里第二吃上啊，比第二吃上啊些，比如公文嘞，哎呀，回来呀，哎呀，吃不饱呢。但那我那天回来呀，啊，大人没见，啊，大包来没好不比这些嘞，喏，而且这些是第二年的嘛，这苗里。那他老了我了呀，那他的那他管那些，那他老了我了呀，他把他推了摆，哪里摆？那他老了我他东东呢？他他哪里摆？东在那，喏，东在那，我还是东在那那的，像那家没没准备摆，阿妈来摘都回来了，喏，对嘛？吃个零食来着，对嘛？几碗？排队阿妈买的，对嘞，喏，排个零呢，就那没有嘞，对，然后他吃了呀，喏，阿些，对嘛？那这哎，你买的点没？喏，对嘞，三几百，但你兄弟看他啥物事点没没？三几来百，喏，啊，过来消费创意嘞，过来个都讲喏，我讲了个，对嘛？看可怜嘞，现在话嘞，父母嘞奶奶哎嘞，父母嘞是老些，那点我那个老外，那对嘛？老外，老外我白内了嘛，先买的，所以白个超垃圾的喏，先买的对嘛子？那啥嘞，没多少个点没？不中了，是吗？涨价了没？东东那场，东东呢？那场，我还是高温了，高温就哎，你不带个零的嘛？东东那场，好的，发现呀，烟花在那摆了，他不能没得烟路没得呢，别买这呗，喏，对嘛？阿拉牛，对嘛？拆个零的，喏，拆个零呀，那衰呢？喏，阿拉包年阿爹炒菜炒上阿提多，喏，他说这个牛嘞吃啥哩？喏，包他嘞我，我会吃嘞鸭嘞，我吃嘞鸭嘞。东镇的，对嘞，要不要你们咯？对嘛？你要超过两百的，他说过一下吧。哎，三六八六，回来我查嘞 SMB 嘞，俺老查平那的嘞 SMB 嘞，喏，比较高也没多啦。别别呀，俺在话嘞，俺没俺关系的，那哎别哎我过来，别不麻烦，喏，俺没俺关系的，喏，啊俺没俺关系的，俺老嘞，喏，那他爸嘛，东镇的那那边有喏。摔倒了，摔面，阿打了没讲，阿打讲讲呢，都土语了，模糊，阿打，阿些爸爸呢，后来没有把些皮包的还没来么好，过来的嘞，等嘞老个啥，阿身边的，当当呢，那条像表面么咯，他俩不条的呀，喏 ，Hi， Hello， 的呀，我表面讲哪路，这把我看来的，伢老表面真啊，我个表面嘛，喏，的这样这样伢没，看看，哎呀。看那啥子，那那不要呀，那不要，我不要不要嘛，哪里？我讲了，怎么在的？那哪里我不要哎，在的，购买的，但要我看那我查的要了呀，不要讲了，没给，没给，但要的要不要嘛？喏，但要的要不要嘛？没钱。
แต่เล่นแนนสบายมิงกลาวะที่มาถ้าอเมไม่เกลี่ยเลยปูแซนโตอเมตาอเมตาเนาะดูเลยถ้าจิกเนาะพอถ้าคนนี้เนี่ยเนาะตัวชีบ้ามีดอกบ้าอุ้งเตะอะไรอะไรไม่รู้ชีบ้าบ้าอุ้งอะไรบ้าอุ้งตีได้เราไม่ยาวเลยอะไรใจดำอะไรถ้าเล่กูเองเนี่ยมูลกูอะโหชุดนี้ไปอะไรมีอยากกุยสิลูกพี่ตัวตัวตัวละไรยาลูกยาหล่าเลยจริงๆโยโย่เลยไม่ใจโยโย่สุดไม่ใจพี่อยู่ยังว่าแค่เด็กไอ้โหเวลาลักกลุ่มเสียงอ่ะอเมริกาจริงๆแต่ละสิบตัดยาวยังมูลูเนาะอะไรหล่าอะไรจะมาจีบเอามาจีบเอาชุดเสียงเลยกูแต่ละสิบตัดไม่เนาะที่มาเนี่ยเขาไม่แม่แต่ละสิบตัดมีไม่ยากมาสุดลูกเนาะแต่เนาะที่มาชุดเสียงไม่เลยเนาะชีวิตเราเป็นกองอยู่ไหมยังชิ้นยังมาอยู่ตาตาลามิมิมาบ้านแนนแต่จะไปมิมิโม่หลานเนี่ยยังมิมิโม่หลานเนี่ยตาตาโม่ตาเต้หลานตาตาโม่ตาเต้หลานไว้จะเป็นอะไรแย่สิหลานตาเหลือปูวิชูหลานยังได้เลยปูยาสกินเนี่ยยังกองเนี่ยพี่เลี้ยงน้องเรามาใช้ไหมไม่เด็กจะมาใช้อะไรติ่งมาไม่รู้เออมูดอ่ะมูดเนาะอเมริกันมีเนาะขนาดนี้เอาขนาดนั้นวะกงเวนแต่เว้ยพาจ้ากงเวนเลยยาออกมาละฮะมาเลเซียอาเป็นเอเลเดเจซูโมจูไลแต่เลยหัวเลยกงเวนแต่ท้ายกงเวนแต่ว่าแบบนี้เลยกงเวนแต่ฮัลโหลมีตีแต่งมาหอบูกงเวนแต่กูแฟชั่นเลยเนี่ยกูเลยอ๋อแต่ต้องตัดเลยเสียไหมหลานเลยหลานแฟชั่นวุ้ดอ่ะกงเวนแต่สรุปเฉยเลยมีนี่จ้าโหไปพูดยี่นี่จ้าออกมาไปลงๆเลยเนี่ยชุดเสียเลยเนาะไปคงกังวลเลยเลยไอ้ลูเลยไปพงมะฮุกลูลูไปพงมะฮุกหลานลูจริงลูนี่อะไรมีพูดอะไรที่เป็นเนาะเออส่งเลยยาวนาส่งเลยเนาะขนาดนี้เนาะอันนี้เราไม่ชิวดาวิวเดสไตล์เลยบอกเนาะดาวิวกล่องเนาะอเมย์อเมย์กล่องนี้พี่อเมย์กล่องเนาะขนาดไม่เกลี่ยอเมย์อเมย์เนี่ยกล่องมันเช็คอะไรที่เราทำยาวเราจะเล่าใหญ่ยาวหลายท่าท่าหัวเลยเนาะขนาดไม่เกะดียาวนี่ถือว่าเปียกมากดีมาดีมาดาลีอ่ะหัวลีตายอ่ะอัตตาลีเนี่ยซึ่งจะสัตว์หายเนาะอัตเตอร์ซึ่งจะลีน่าเบ็ดชิเฮ้ยกูมันเชื่อเลยมันถึงเนี่ยมาฮะล่ะกูมันเนี่ยกูมันจริงเนี่ยเอาเดี๋ยวเนาะไอ้หนูตัวตัวนั่นแหละไอ้หนูลีพี่นี่หนูกูมาอีกมาเปียดาลีอ่ะตาลีน่าเบ็ดเนาะหัวเปียมาเนาะหัวดำหัวเปียทำไมถ้าดำหัวเปียหรอเนาะยังไม่ชิดเดียกันยาวไหมดีมาดีมาต้องเส้นเนี่ยแต่เลยนุ่ยๆเอาปองยังก็เลยเตี้ยนเนี่ยใส่เรากันเลยเตี้ยนเนี่ยมาหัวที่ใหญ่ช่างสังกัดที่ใหญ่เนาะพี่เตี้ยช่างสังกัดคนในเซตที่ยอดสุดมันล่าเราช่างสังกัดเราเนี่ยเนาะนี่มาตอนนี้เลยแค่นี้เนี่ยเดี๋ยวไปเลยอ่ะข้าวหวานเลยใช่ไหมใช่ๆๆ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 
เนาะอนัตจันเลยล่ะอนัตกอนัตกูอนัตก็คือแกยောက်ไปมั้ยเอาแท้ดีอย่างยောက်มั้ยน่าไล่ตาสมาจิสมาเราจิละพูดได้ยินเล่นจีเดไลเนาะลงว่าโกวันเดซะเว่แม้อะไม่ถูกแฟชั่นอ่ะลงว่าอูมาคนอนัตกะกုံมีเตอนัตกะดีเน็ตเคยอ่ะมั้ยด่าမျိုးอ่ะมั้ยเนาะด่าตะคู่อย่างอูมั้ยเนาะအမဲလေးတစုံယူမယ်ရေမကြီးလာပြီလေးစီပြီရေမကြီးရမလားခေါလားကြီးကြီးလာကြီးကြီးရရနော်ဒီမဲလေးရအောင်မယ်နော်ဒီအမဲလေးဆိုတော့မဲလေးလေးညီလေးဟုတ်တာသူ့အမဲဒါနောက်ထပ်တမဲသူ့အမဲဟာဟိုဟာနဲ့ကကီနဲ့အမဲဒါကတော့စင်စွယ်နဲ့စင်စွယ်နဲ့အမဲနော်ခုခုထားလေ3000 3000ပေါင်ရင်120ရနေဟိုဟာလောက်ရတယ်165ဘယ်ပြ165သူ့ဟာလေစိုက်ဆွဲလို့လည်းကောင်းတယ်ဒီမကြီးအသားလည်းကောင်းတယ်ဒီမှာလုံးလေကိုတော့ဟိုဘာချောင်းမရောက်နေနဲ့ဒီမှာเนาะဒါလေးเนาะဒီအောင်လေးရမယ်ဖွထားတဲ့အသားအောင်လေးရမယ်ပထမဟုတ်လိုက်တာလေးอ่ะ
ตองตองเนี่ย2ชาเนาะปองนี่ก็เตียะ20อย่างนี่ไปแล้วมาเตียะ20ชาสั่งหาได้ยังไงเบียเตีย60บาทนี่สิเนาะไปต่อมาจ้ะพี่อ่ะตดๆนั่นน่ะนี่ไม่หอบกูโหลไปไปเนี่ยปูซู้เลยเลยเนาะไปปูเลยซื้อรู้สิงโหตู้เลยซื้อรู้สิงเตียตู่อะกูอ่ะไม่ตู่อูดูก็ติดตะลุงงาเป็นงาไว้สิอ่ะดูก็ติดตลอดสิงเนาะถ้าใส่ชาลงยะเลยจ้ะมาดิมาเลยๆเนาะโหอยู่เตียต้องใส่งาเตียงาเลยแกชาตะตะมาดูก็ไม่ไปไหนตัวเลยไปไม่ใช่เลยเนาะพ
ပါပိုက်လေးဝှလို့ရရလာပေါ့တလေးအင်းကြီးမမပါပိုက်လေးလှလိုက်တာတဲ့နန်းကြီးဝင်ကျေးဇူးတော်ချစ်တယ်အဲ့ဒီမှာကြည့်ပါမမပါပိုက်ဒီမှာကြည့်ပါဦးဒီမှာဟယ်လိုအရမ်းမိုက်တယ်ရမ်းမိုက်တယ်โอเคအားကြီးတဲ့သူရောဘဘီလို့ပါကြည့်တယ်ဝှလို့ရရတရားချောက်ဆန်ကပေါင်းကြည့်ချင်းဝှလို့ရရတယ်ဘဘီချောက်ချောက်ဟွာရှိတယ်ချောက်ချောက်လားရှိတယ်ကိုဝင်ချောက်လားပမ်းမဲ့ကက်ကောက်ကုန်းမှုထင်တယ်က
ဆွဲလို့ရတယ်เนาะအသားဖူထူပြီးတော့မလောက်ပါလည်းဝမ်းမဟုတ်အသားမကြံပေါင်းရင်တရားကတော့ရတော့ရတယ်နည်းပွားမလားဟုတ်တယ်နည်းပွားပါဆိုလို့အသေးဟိုဖြစ်တယ်ဆိုတရားကနည်းပွားမယ်120လောက်ဆိုပို့ပြီးတော့ပို့ပြီးတော့လှလိုက်မယ်เนาะအမကလေဟိုရောင်းရင်ပြီးတော့ဆိုပြီးထိုးမရောင်းခြင်းဒါအမကိုယ်တိုင်လည်းဝတ်တာမို့လို့အမကိုယ်တိုင်လည်းဝယ်ထားတာမို့လို့အမအတွဲရဲမှာအယောင်းပေးရเนาะတဲ့เนาะ confession ကြိုက်တဲ့အတွက် confession ချစ်တဲ့သူတွေကိုပြရအဲ့လိုမျိုးเนาะအဲ့လိုမျိုးโอเคဒီမှာထားလေးပြလေလိုင်းမကောင်းလို့မမရေးတဲ့လေးအင်ဂျင်ဟုတ်တယ်လို့နော်โอเคဒီမှာနော်โอเคနာခါနော်ဒါလေးနှားလိုက်တာ3000တင်းတော့လေးဒီအထက်ကလေးနဲ့2000ကမှ3000အရန်တန်တော့နော်ကန်နာလေးရလေးလှားအညိုလေးနဲ့ဒါကြတော့ तू ကဟိုအောင်လေးအုပ်စုလားသွားဒီညိုခဏနီညိုခဏကန်နာနီညိုဒါကတော့မြေပဲခွန်အောင်အညိုမျိုးလေးနော်ဒါကမြေပဲခွန်အညိုလေးအကုန်လှားတယ်ဟုတ်ကျန်တော့ငါ့မှာဖြစ်မှာတည်းရောချန်တည်းရောချန်အဲ့လိုနော်ဒီမှာဒါလေးကဒီအောင်လေး तू ကကြတော့မြေဘက်ခွန်အယောင်ပုံစံမျိုးအညိုဘက်ကိုသွားရင်အညိုခုနကကြတော့နည်းနည်းအနီဘက်သွားတာနီညိုနီညိုအယံမတောက်ဘူးအယောင်ဖဲဖြစ်တယ်ဒါဆိုလို့ရှိရင်မြေဘက်ခွန်အယောင်လို့အုတ်ကျိုးအယောင်လို့မျိုးအညိုပေါ့နော်အုတ်ညိုအဲမြေဘက်ခွန်အညိုပုံစံမျိုးလေးနော်အဲ့လိုမျိုးလေးဒါလေးကနော်3000နဲ့2000ပေါင်းရင်65ဒီတော့အတဲ့ဆောက်လိုက်တာဒီမှာကြည့်ပါနော်ညိုလေးနော်အဲ့ဆိုရင်ကျန်တဲ့ဟာလေးတော့ကိုယူမယ်။ညညလေးယူပါအေးစစဟုတ်ကဲ့။တိတ်အောင်မရှိအောင်နော်။နောက်တစ်မျိုးလာမယ်။အေးဆောင်းနေပါစေ။အဲ့ဒါကဘယ်လိုမျိုးလဲ။အော်ဟွာလေးဟွာလေးကြံ။အသားလေးတဲ့လေးစီပြတော်ပြီနော်။ဟာပစ္စည်းလေးအများကြီးမရှိဘူးနော်။ဘာလို့ရှင်ပါလေးကကိုတိုက်တာလေးလူွယ်အတွက်တော့တဲ့လေးရှင်နေခဏလေးကြည့်ပြီးရိုးစိုက်ကြည့်ရလေးပါမယ်။ခဏမှရှိကောတက်ပေါက်ချင်။မမြင်လား။တဲ့လေးညညဝင်းအခုမှတွေ့ရတဲ့။မနေရခါကျမတက်ဘူး။တဲ့လေးအရန်လို့ပြနေတာ။နော်။ဒါလေးဝပြမယ်မလေး။ဟုတ်တယ်အသားတဲ့လေးဖပြုတ်ဆင်ပြလိုက်မှရမယ်နော်။ပစ္စည်းရတတော်ကုန်လို့။နော်။နောက်လုံးခုမနော်။တဲ့။ဘာလို့မတို့ဒီမှာတိုင်းသူပြီးထုံးလို့။အကုန်လာရတဲ့လို့စိတ်မပူနဲ့နော်။ပစ္စည်းရဖပြုတ်ကိုယ်တိုင်ဖတ်ရှင်ဦး။ဆဲလာတဲ့ဖြစ်တဲ့အတွက်စိတ်ကြိုက်မှပြီးရဟိုဟာကိုကိုတိုင်းဖလာနဲ့ထင်းတဲ့ဟာရောင်းတာမလှတဲ့ဟာဆိုကော်ဘယ်တော့မှမယူဘူးမရောင်းကိုကိုတိုင်းကလေဟိုသက်ဆိုင်ရပြီးရောမဟုတ်ဘူးထွက်တဲ့အင်ကြီးကအများကြီးကျမကအလှကြိုက်တာเนาะဘိုင်းနဲ့ပူလိုက်တက်တဲ့သင်းပူပူအောင်ကျေးဇူးကျေးဇူးစစ်စီရလေးဒါလည်းအဲ့လိုပါတော့ဒါဟုတ်လားလောက်လာပါဘုရားနော်ဒါလေးရကြဆက်တာဆက်သွားပြီเนาะ35ဒါလေးဟိုရမြရမရပြောင်းမယ်เนาะဒါဒါခဲရအောင်မရှိအောင်နော်ပြေးရမှာမိုင်းလိုက်တာဆိုမိုင်းဒါလေးကဒီမှာကလေးလေးဒါက35ငါကြည့်အောင်ကြားလိုက်တာဒါဆိုအဲ့လက်တလုံးလေးရတယ်အရမ်းမိုက်တယ်တကယ်မိုက်တာဒါရက်ဖက်ရှင်ရဲကြတယ်နော်ဖက်ရှင်ကြတယ်နော်ဘုပြအောင်ကိုမိုင်းဒီမှာကြည့်ဒီလိုကြည့်အဲဒီမှာမာတရားလေးအပားလေးဆိုအရမ်းလာမှာကြည့်နော်
哎呀，那你妈嘞，天哪，这块地得了没？啥都整了，看你妈。卖的是啦。啊，你呀，他要拉比，大爷搞你整的。哦，这里出来么 ？Thank you。好的，他那呀，你这都太呀了，不比他们呀来了，太麻烦了。啊，慢慢那么追不，慢的呀，好的，他也慢慢追，先不送了，老弟，老师比较大笔呢。OK， 他那呀，东城呀。啊，他搞的卖的，但我有的干什么不卖的？那他像你比较不卖，啊，像卖的他那嘞，喏，他那嘞像卖的，他都是啊卖的，就没得生的。发现啊，有看过没？前两天我，我老来是哪的？都娘都俺来的嘛。但公公在庙都没有别的嘛，也不老身边，谁家别的？谁来别？但我还没从那哪来表，那他阿妹，他都三块的多阿对，啥东镇啊？喏，他都来，妈几包？包钱啊，对呀，超省啊，去呀，够嘛？喏，包钱对呀，超省啊，挺会的。喏，对呀，超省啊，喏。这哪门哪不省的？喏，干没？干我呀，那有外边嘛？那在哪里？包在这里呢？他说，他们就是你要娘姨，你们那娘的娃去的，还没嘞？哦，就表海喏，就表说嘞，那么的个来了，来了，身边说吃干什么的嘞？东镇啊，哪来的？喏，那阿妹发福的，喏，喏，他不留零钱来的，他阿妈，我等下摸一下，你摸了过，你那断了，妈几个的，哪里嘛？他那家咯，阿妹哩呢，大哩呢，你妈几把拿来的，留零，对，你妈几？那是六零，那来着做。老我阿妈啥？阿老婆来接，阿大爷讲了，侬可那干什么了？干嘛事业喏？对了，包你这样阿爷啦，这样对吧？叔叔，阿妈哩，今天三那岁，这这阿包你老叔身边，包你这样的三阿爹那岁是不高呢。哦，这样超三阿爹呀，不喏，这样叫哩，他当三阿爹，那多哩，那都老六来回六呀嘞，喏。那都弄来我了呀，那都弄来嘛的，好了，那都弄 AK 打木，哎，这不高呢，打哩呀，啊，打高呢，然后不是高的高，当当乖，喏，打起来呢，我先来呀，我先来呀，我买的，发现你来我了呀，也买的，没多，我打来高，没八没多，喏，没八没多，喏，是比打比的好个得哩，喏，啊，妈，现在弄哪里办了？弄碰了，是要先看哪家不喏，那弄来打多哩，没包的。现在侬早起叫的，妈俺被俺过去呢，第二年没，比如说，妈呀呀呀，他可能买股票过来，他那边好没过来，哦啊啦，哎，喏，阿妹有要求的呀，阿妹那个生四季稻米喏，阿妹生那个呐，喏，比如说，第阿妹我，阿妹我第六大哩呢，阿妹最好的行吗？喏，六哩，哪来着？喏，好的行吗？阿拉找朋友哩。你阿妹呢？你都对她一样，那不切。她为啥叫咱妈就对的？那我不太明白了。她阿大哩那样没？她哩切样没？弟弟样样的喏。One two three four five six seven eight nine ten， 喏，她哩切样没？喏，阿妹可那客户在阿妹哩身边打拼喏，比较的阿妹哩样没？阿牛妹，牛妹哩切样喏，牛妹哩样没？我查一下哩样嘞，阿大样没？阿大哩阿妹是，喏，比较。亲妈，亲妈嘞，家里没需要带嘞，没人带嘞，没人嘞，没人住嘞，这个嘞，亲妈，面到面，不是娘娘有见到没？哪里？他们到面来了，去哈。他了哦，哪里阿娘来了？阿妹哪里阿带嘞？哇，阿妹生了阿妹的，亲妈嘞，是不是到面没？哎，好的，阿叔阿妹嘞，生了对阿里面需要嘛？喏，我家亲妈对个，不要亲妈他嘞，哪来着？他那是来吃饭，哎，对的，他那在哪？喏，在那话里包皮子也买没使用喏，马皮皮哈里面那个使用。牛买高米，牛买高米的。哇，咋嘞？要高米养起来，他皮肤养的也养来，高米买的，哎，买的高米。马卡，买的，买的。啊，马卡哈咯，啊，大洋里面的买的，喏，阿罗里喏，包里喏。你要查查查着，把那家里呢，东东个人啦，
ထောက်လေးရချုပ်လေးရနော်ဘာလို့လဲထားရလဲတက်လေးဟိုက35နော်အိတ်တော်မရှိတော့ဘူးဟုတ်တယ်အမေဆိုတာလေဟိုကဘာလို့မပြနော်ဟိုကဘုတ်ပြထားတယ်အမေတားရေကုန်ပြီတဲ့မနာမြန်နေကုန်ပြီချစ်လေးဟိုကလေကုန်နေပြီနော်အဲ့ဟာလေးတွေပြီးတော့ဘာဝင်နေပါရှိလို့အမေအဖြူနဲ့တွဲထားတာရှိဖြူနဲ့တွဲတာဒီမှာမဟုတ်ပါဒါဖြူမသိစီဆော်မေရှော့နေလာလိုက်တော့လို့ရောင်ရံနေကက်ဆက်စီရင်ခဏတော့ငါကဒါပဲရှိပါအမေဟာပါကောင်းဝင်ဟိုအကြီးတွေရောစိုက်ကြီးတာတွေကောင်းဝင်ပြတ်မယ်နော်ခဏအားလေးလေးအမေသာစိုက်ကြီးတဲ့ကောင်းဝင်တွေပြတ်ပြီးမယ်နော်တစ်ချက်ဟုတ်စီမာလေးပုံပုံလေးရောဒီနေ့ကောင်ရောက်မှာပြပြီးရဟုတ်တဲ့တင်မဘွားအေးအားနာလို့ခဏတင်မဘွားလေငါတို့ကအားပေးနေတဲ့ customer လားဟိုဟာဒယ်လီကပို့ပို့ဟောပြတာဆက်တရား customer လားအားနာလို့အသေးတောင်းပါနဲ့နော်ဘေးရလေမတိလိုက်လို့အချစ်ရဲ့ငါညကဘာကြလေးရှိတယ်လားလက်တော့နေတယ်လက်တော့ဘာကြကုန်ပြီနော်လက်တော့ဘာကြအကုန်ကုန်ပြီဘာကြလည်းပတ်သက်တာဖြောင်းနေပဲရှိရမှာအဲ့ဒါမခဲတင်အောင်မရှိရမှာအသေးလေးနော်ဘာချန်သေးလဲလာမခဏလေးတင်နေလို့နော်အခုဒီမှာအမိုက်စားရည်လာမှာနော်ကောင်းဝင်စိုက်ကြည့်တယ်ခုနချွေးတဲ့တဲလေးပေါင်ရ180ကိုလွန်ရတဲ့ဟာလေးလာမယ်အဲ့ဒါတော့မကြုံနဲ့ပေါ့နော်တရားနဲ့အဲ့ဒါအခုကိုပြမယ်ကောင်းဝင်လေးကကြတော့တရားနဲ့ဟိုလောက်30လောက်ကစောက်မယ်နော်နော်ကောင်းဝင်အမဲကကုန်မှုတဲ့ဒါလေးပြီးလို့ရှိရင်အာဟိုဟာရှိမယ်ဟိုဒီဟိုနော်ပြပေးမယ်နော်အနွေးနဲ့ပြပြုံနန်းရီပြမယ်ပါတယ်အနွေးတွေလှမလှခဏလေးပြေးလာမယ်နော်ဒါလေးကိုလိုက်ဒါစိုက်ကြီးတမမင်းရလေးမို့လို့စိုက်ကြီးဘယ်လိုကိုဝင်တယ်ဆိုရင်အရင်ကမတော်တော့ချုပ်ပြီးတော့ဟာကောင်းဆောက်လာဒါကြောင့်လေဝပြချင်ပေမဲ့အသားကလေဒါချီกว่าနော်ဒါချီတော့တော့အသားအေးပြီးတော့အေးနာပလက်တီမြင့်အသားကောင်းလိုက်တာဝပြမယ်နော်ဆိုစိုက်နည်းကြည့်တယ်ဒါလေးဆိုလို့ရှိရင်ခုလိုအရန်ကောင်းတော့သူစက်ပြစ်သမားရေယူပါနော်အရန်လိုက်သူတင်တက်လေးပြောက်ကခဏမေးထားလို့ဒါကြောင့်အပွားလေးဖွတ်တာရှေ့တယ်တို့ဖြတ်ဝတ်လို့ရဒါလေးရသိလားဖြတ်ဝတ်လို့ရဘေးဝပြောက်နေခဏလက်တော့ပါကြလေးရမရတော့ဘူးတဲ့အဲ့ဒါလည်းပစ္စည်းကပြတ်ပြီကြောင်ချာပြီအဲ့ဒါလေးရလေဆိုင်ပါလည်းမရှိတော့ဘူးနော်ဘာကြောင်မှာပါချာရောအကုန်ယူရအောင်အကုန်ယူရနော်ဒီမှာတက်ဒီမှာကြည့်ဒီလိုလေးနှားလိုက်တာဒါဘလောက်စီ300ကျော်ပဲဒါလေးမမကျိုးချီလေးနဲ့ငါကြည့်ပါဦးတက်လေးဒီမှာကြည့်ရောဘလောက်ကောင်းဘူးရလှမလှနော်ကိုဝင်နဲ့လည်းဝင်လို့ရတယ်ပြည့်ရဲ့မိုက်လည်းဝင်လို့ရဈေးဈေးပြောပေးလက်တော့ပါချာလေးလက်တော့ပါချာကုန်ပြီတဲ့ဘောက်ချာပါလို့ချက်ပြရွေးရပေါ်ပါပြတ်မယ်တဲ့နော်ဟမ်ဟွာပေါ့30နဲ့ဟွာဟွာပေါ့ဗာလေးနဲ့မပေါ်ချာရလိုက်လားစီယူသားမရမယ်တဲ့လေးနော်ဒါလေးကဒါလေး3600စိုက်လုံးဝပြစ်ရမ်းမိုက်တယ်နော်ဒီမှာအရမ်းမိုက်တယ်အရမ်းကိုမိုက်တယ်ဒါလေးကလေနော်ဒီမှာအသားလည်းရမ်းဝင်လို့ကောင်းသွားကျဲသည့်အပြစ်ဟိုဟာဟိုပေးနော်ဟိုဟာညဟိုဟာပြောဟိုဟာပါလေဒီမှာဈေးမလို့ဈေးမပြောရလားဈေးအများကြီးမတင်ချင်ဘူးနော်အတကယ်ပြောရဒါလေးကဟိုပါလေ3200ပဲယူသေး32နော်ခုထား30ကောင်းချောင်းမဟုတ်ဈေးမလို့နော်32အသားရမ်းဝင်လို့ကောင်းတယ်ကိုကကိုဝင်တယ်မို့လို့အသားညံ့လာလို့ရှာရတော့စူးရသည်ကလုံးဝဝတ်လို့အဆင်မပြေဘူးကိုလိုကိုဝင်တဲ့ကိုဝင်တဲ့မျိုးသမီးတွေရောပြည့်တဲ့အမားတွေဆိုလို့ရှိရင်စိုက်ကပြည့်ပြီးလှလို့နော်ဒါလေးက3000နဲ့2000ပဲဒီကောင်းကြီးအရှိကောင်မနော်ကျယ်သည့်အပြည့်နဲ့နော်ကျယ်သည့်ကလည်းအဲ့လိုအပြည့်ကျယ်သည့်ကလည်းအကောင်းကြီးရမ်းမိုက်ပြီးကိုလိုဒီကေကေဆိုတော့အသားကောင်းတယ်လေနော်ဒီစီကောင်ဒီကောင်းတယ်နော်ဒါ32ဒါရီဆိုနိုတိုက်မိခင်တွေကဝတ်လို့ရတယ်နော်နိုတိုက်မိခင်တွေကဝတ်လို့ရတယ်ဒီမှာကြည့်ကျယ်သည့်တက်လို့ရနော်ကျယ်သည့်ကလည်းအရန်လှတယ်နော်ဒီမှာဒီလိုလေးအမှန်အရဝလို့ကောင်းတယ်။ဒါကြည့်ပါဦး။ဒါမနေပါ။ဒါကလေရှင်နေဖြတ်ဝတ်လို့ရတယ်နော်။ရှင်နေဖြတ်ဝတ်လို့ရတယ်။ဒီက9ပင်ကအဲ့ရက်။ဒါတိုးချင်လေးပါမယ်နော်။3000နဲ့2000ပဲ။ခုလိုအရန်ကောင်းတော့ခေါင်းကြီးအရှိန်ကြီးကမှ3000နဲ့ပေါ့အရန်တန်တယ်နော်။32နှစ်။ပစ္စည်းကအများကြီးတော့မကြံဘူးနော်။အဝိုင်းလည်နေတယ်။ငါပက်ကင်ဝင်နေတယ်နော်။ကိုသားလည်းဟိုကဟိုပက်ကင်ထဲလိုက်ပါမှာ။32နှစ်အရန်ဝတ်လို့ကောင်းတော့နိုတိုင်းမိခင်တွေပါဝတ်လို့ရတယ်။အသားအရန်ကောင်းတော့ဒီမှာကျဲသေးတယ်ကိုကြည့်။ကျဲသေးအပြည့်နဲ့အဲ့လိုလေး
အရန်ကောင်းတယ်လုံးဝခြိသားလေးအရန်အေးတော့เนาะအရန်ဝတ်လို့ကောင်းเนาะဘိုင်းမချက်သေးဘူးလားဘိုင်းကြီးလေးကဘိုင်းမချက်သေးလားဆိုဘယ်လိုပြောရမလဲ6လကုံဝင်မွေးတော်မမွေးသေးကိုဝင်အခုမှပိုတည်းတည်းထွားထွားနေတယ်ကိုဝင်ဘိုင်းမချက်သေးဘူးလားဆိုတော့ဘိုင်းချက်မှုကပတ်ဆိုင်ရှိအာရကေရှိရင်လွယ်တယ်ကျမတို့ကအာရကေတော်မလို့ကျမတို့ဒက်ကလစ်ကမမတွေကခလေးမွေးပြီလို့ရှိရင်တခါတည်းအစီထုတ်ပေးဖို့တခါတည်းအစီထုတ်ပေးဖို့ရှိပြီးသားဟိုဘီလီယံလေးမွေးပြီးတည်းကဘေဘီကမထုတ်တာထပ်မွေးမလို့စစ်စင်ရှိလို့မထုတ်တာအစီထုတ်ဖို့ပြောတာအာဆိုတော့ဟိုဘိုက်ချက်ဘွားမပူနဲ့တဲလီနော်ကိုဝင်တယ်ဗျာကိုဝင်တယ်ဗျာဆိုဘိုက်မချက်ဘိုက်ချက်လားဆိုဘလိုဘလိုပြောမှမသိဖြစ်သွားတာပေါ့နော်ဒါပေမဲ့ဟိုကျေးဇူးပါဒါပါပဲကိုဘိုက်ဖြစ်မေးပြရလို့နော်အဲဒီမှာဒါလေး30နှစ်နော်စိုက်ပြစ်ကြိုးချင်နေဝတ်ထားသလိုလေးနော်ဒါလေးကဘာလဲလဲဘာလဲကျွန်းရောင်လေနော်ဟုတ်ကျွန်းရောင်ဟုတ်ကျွန်းလည်းမတော်ကျွန်းကျွန်းကျွန်းရောင်လေဟုတ်တယ်ကျွန်းကျွန်းဟိုတသားတွေပါလေကျွန်းရောင်လေဟိုလိုအရန်ကောင်းဒီမှာကြည့်ဟိုလိုအရန်ကောင်းချီအရန်ကောင်းဒါကလေကိုဝင်တယ်ကိုဝင်တယ်နှုတ်တိုက်မိခင်လေဝတ်လို့ရတယ်တော်တော်အဆင်ပြေတယ်ခောင်းဝင်ကတော်တော်အဆင်ပြေတယ်သိလားခီးပါလေကောင်းလို့အဆင်ဓာတ်ပေါင်ကြီး180လောက်ထိရစိုက်ပြေတယ်နော်130လောက်ကဝိတ်180လောက်ထိရတယ်32နှစ်အရောင်လေးပြပြီအရန်လာဒီမှာကြည့်အောင်တဲလို့ဖိုက်တောင်ဒီမှာလုံးဝနော်ဟိုအစေကတိရောက်သွားလဲအဆင်ပြေရင်ဒီလားခီးပါရသွားလို့ရှင်လေလုံကြုံလဲရှိရဲ့လှလဲလှရဲ့အေးလဲအေးရဲ့အေးလဲအေးရဲ့ရှင်ဖြတ်ဝတ်လို့ရရင်မိုက်တယ်နော်ဟိုတချို့အရှိအောင်ကြိုက်တာတင်ရဒါတော့တော့ရှင်အမောကြိုက်တဲ့အရှိပဲ3000နဲ့မှ2000ပဲနော်အယောင်ပြပေးမယ်ဒါလေးကကြတော့ပန်းပါဘယ်လိုပါဟုတ်တယ်နော်ပန်းခင်းရလေးနော်ဝတ်ထားသလိုလေးကြိုးချီပါမယ်နော်ဘယ်လိုလဲ3000နဲ့2000ပဲနော်ကောင်းဝင်လေအရန်မိုက်တယ်ချက်ခေးပါတော့လည်းအဆင်ပြေတယ်စိုက်ပြည့်တယ်ဒီကြောင့်ဒါလေးကဖုတ်ထားလေးရကျွန်းရောင်ဒါလေးကပန်းခင်းရဲเนาะပန်းခင်းရဲရှိမယ်ကျိုးချီလေးနဲ့လို့လေเนาะပန်းခင်းရဲရှိမယ်ပြီးရင်လိမ့်မောလိမ့်မောဆိုအုတ်ကျိုးပေါ့เนาะဒါလိမ့်မောအရန်အတောက်ဒီမဟုတ်အုတ်ကျိုးမှစတာဒါအုတ်ကျိုးအုတ်ကျိုးရောင်လေးရှိမယ်ဟုတ်လို့ကောင်းလိုက်တာတောက်တာအရန်ရှိရပဲအေးပြီးတော့လေဟိုကလာဒီကကောင်းတော့လေဟိုဒီလိုတည့်တည့်ရအစအပြည့်ဥမအပြည့်တဲ့တည်းရဆာအပြည့်တဲ့ချာလေးဥမအဲ့လိုကော်လန်လေးနဲ့အရက်လာကျိုးချီလေးနဲ့တိတာတောက်တောက်တာအရန်ရှိတယ်ကျမတို့ကုံဝင်တဲ့တွေရောပြည့်တဲ့အမတွေရောဆိုတော်တော်လေးကိုဘယ်လိုပြောမလဲခိုးလို့ကောင်းတဲ့ quality ပုံစံမျိုးပေါ့နော်ဒီမှာရှေ့မှာကြတဲ့လူဆိုဆက်ဖြတ်လို့ရနော်ရှေ့မှာကြောက်ချင်ဖြတ်လို့ရနော်ဒါအုတ်ကျိုးကောင်းတော့2000ပဲနော်အုတ်ကျိုးရောင်လေးရှိမယ်ဟုတ်ထားလေးကကျွန်းရောင်နော်ဟိုပါလေးအာငပိဒါငပိအောင်ထောငပိရောင်မပိတော့မဟုတ်ဘူးမပိရင်ပေါ့ပန်းခင်းပုံစံမျိုးပေါ့နော်ပြီးလို့ရှိရင်ညညိုလေးညိုလေးလည်းလှညညိုလေးရှိမယ်နော်ညညိုလေးရှိမယ်ဝတ်ထားသလိုလေးပေါ့နော်ဝတ်ထားသလိုပုံစံလေးနော်ဝတ်ပြခိုင်းတော့အမအောင်နော်ဒီရိုက်ကန်ကြောင်းတာမဟုတ်ပြဝတ်ပြတယ်ဝတ်ပြမှအင်ကြီးအထည်အလှပေါက်တည်တာအခုတော့ဝတ်ထားကလှရတယ်လားနော်ဟုတ်အင်ခိုင်းကျေးဇူးပါအမသဘင်ဟုတ်တယ်ကလေးမူကြီးပိုလှတာသဘင်ပြတာပါသဘင်အရှိန်ကြီးပဲအစ်အမဲဘလို့ဒီမှာဒီမှာနည်းနည်းရှိန်ပဲဆိုလို့ဟုတ်တယ်ကိုပိုရှိလားကလေးမွေးပဲလာလာပါကလေးမွေးတင်အောင်လာမှုတင်အုပ်ဥကောင်ပါအခုတင်မရတင်မရနေပြီအခုရမှာစက်တွေပါဆိုတင်မရရောက်တယ်ဟုတ်တယ်ဖျောက်ကတော့ဒီမှာထဲလိုက်စက်တွေနဲ့ဆက်နာလည်းဆက်နေနေပြောပါဆက်နာနေရှေ့ရန်ချီတင်မရအောင်ရောက်ရှေ့တာဟုတ်ပါသပင်းအစ်စ်နော်ကျမအမေဘလို့ကလေးမွေးသပင်းအစ်စ်လိုင်းကောင်းသီးလားလိုင်းရလဲအဲ့လိုမနော်စကီဖြစ်တယ်နော်3200တက်လေးချိုးဝေးချိုးဝေးနိုင်တက်3200အရန်လာရဒါရီမရတဲ့သူပါပါတာခုတဲ့လေခြိသားလေးအရန်ဝတ်လို့ကောင်းတယ်ခြိသားလေးအသားမကျအောင်စိုက်ချနော်အသေး30နှစ်ပဲအသားမကျအောင်အသားကျရင်ပြန်ပေးလိုက်ဘေဘီတက်လို့ပြောဘေဘီကဘေဘီကထိုးတောင်းလိုက်ရှောင်းမှာပြီးရောင်းခဲ့တာဒါနှစ်ပေါင်းမနေတော့ဘူးဘေဘီက quality ကောင်းကောင်းလေးကြိုက်တယ်ကိုကိုတိုင်းလေးလေအကောင်းကြိုက်တယ်ကိုကစတမ်ပေါ်လေကောင်းတာပေးခြင်းလေအဲ့ဒါကြောင့်မလို့ဟိုဒီလိုမျိုးဘလောက်ပဲလှနေပါစေအသားမကောင်းဘူး quality မကောင်းမယူဘာဆိုအသားချော့ချော့ကြီးချွတ်ချွတ်ကြီးလေဟိုချွေးမဆုပ်ဘူးပူရဆိုပြီးအရန်စိတ်ညစ်တာအဲ့မျိုးဆိုလေဈေးဘလောက်ပဲတင့်နေပြီလေယူလည်းမရအောင်မြက်ဘလောက်ကျန်အဲ့မြက်ကျန်တာတည်းအရောက်မဟုတ်ဘူးကျမကကိုယ်တိုင်ကြိုက်လို့ကိုယ်တိုင်လဲဝတ်မယ်ကိုယ့်ရဲ့ချစ်တဲ့သူတွေနဲ့လည်းအတူတူဝတ်မယ်ဆိုပြီးတော့ရောင်းပေးတာဟိုလိုမျိုးဈေးကဝါသနာပါတာအဲ့လိုဈေးရောက်ကအဲ့လိုဝါသနာပါတယ်အလှပကိုဆင်မရတာဝါသနာပါညီမအမြဲပြောခဲ့ပူစကားရှိတယ်ဘဘီရဲ့ချစ်ရညီမတွေအမတွေတတီတွေကိုဖက်ရှင်ဆင်မမယ်လို့ပြောခဲ့ပူတယ်ဘယ်လိုဆိုလို့ရှိရင်ကွာဟိုအဆက်တည်းကြီးညားတယ်ဟို group တွေမှာဆိုလို့ရှိရင်ဟိုလက်ကား group တွေပါရှိရယ်ကိုလိုပစ္စည်းအများကြီးပို့တာတနေ့ကိုဘီကီကီကထွက်တဲ့ဝတ်စားတွေကအများကြီးပဲအာအမျိုးမှာ၄၅၆လောက်ရှိရယ်ကျမကကိုကြိုက်တဲ့ဟာလေး selection ကြီးပါထွက်တဲ့အင်ကြီးတိုင်းလည်းကျမမကြိုက်မရောင်းကျမမှုဘယ်နဲ့လဲမကောင်းကြောက်မလို့
เบบี้อ่ะกูเลยใจเนี่ยคันซ่าพี่တော့มาถ้ากูไม่ซื้อเนี่ยอิ่มมาหละเนี่ยงาคัสเตอร์มาอยู่ไลน์หละมาสวยคันซ่าแจ่เนี่ยย่างไปอ่ะอะตายอ่ะช่อๆยี้ผุผูยี้อะตาอ่ะเลยไอ้โหมะมายี้ดิช่วยไม่สุบตายี้หนันเนี่ยอะตาดิช่วยไม่สุบหนันมีดิติยังมะล่ะไอ้โหอะตาบะด้อมไม่ย่างอะเตยโอใส่ฉะอะตากางๆเลยเบบี้ย่างไปดิกูกวนแล้ววุดดิฉีตาเลยวุดโหลยังกางเนาะดีกางไอ้อิ่มมาตองๆละ2000ไซส์พี่เยอะดิวุดถ้าแต่เลยเนาะดีอ่ะแล้วดรอปยามมาบ่อันตรายคือสิไม่ชิเนาะโอเคเนาะธรรมดานี้ญูเลยเนาะนี้ญูเลยจ้าวแท้ปกติญูเลยนี้ญูเลยเนาะโจจีเลยเนี่ยดาวชอบเจดีอเป้กวยเจดีอ่ะหล่ำหล่านี้ญูเนาะวัฏฐาเลยก็อตาอย่างนี้ป่ะเนาะหัวนี้จ้วงอย่างนี้จ้วงอย่างนี้เนาะถ้านี้มานี้ญูยะมั้ยติรู้ရှင်หัวนี้หมออู้โจติรู้ရှင်ถ้านี้อ่ะหัวป่ะปั้นขยันเลยเนาะอย่างปั้นขยันเราดีแล้วไม่มาวะเนาะงะปี้ยินเลยต้อมเนาะปี้ท้อบะเซ็งอย่างนี้หล่ำไล่ตาอตาก็ยังกาวเนาะถ้านี้อ่ะท้อบะเซ็งอย่างเนาะท้อบะเซ็งเลยท้อบะเซ็งเลยต้องๆแล้ว2000มั้ยท้อบะเซ็งเนี่ยอะปะเลยอ่ะถ้าได้ชิมอ่ะเนาะอย่างอ่ะ6000ล่ะมั้ยเต้ไต่ตาอยู่จันเนี่ยกูก็มาหมดลูกกูน่ะกูไม่ได้กูมา3000แล้ว2000ดาลิยังหล่าดิมาจิคนโหยังกาวกาวไม่เลยโหลกาวไอ้ชิดีซีนเนี่ยย่ะล่ะดิอะคู่เฉยโหลกาวไอ้ชิโซ38 35ซออเนซองดาคู่30เนี่ยมา1เนี่ยย่ะมั้ย3000เนี่ย2000เนี่ยย่ะมั้ย3000เนี่ย2000ยังหล่าเนาะนะต้องเว้ยนี่ที่บางเจดีตัดบุเลียชุบเลียได้โนดามิเกสเลยโนดาลุยาดิเจดีชุบตาเนี่ยกาวนี้เนี่ยยังหล่าเลยเตลุหล่าได้เกยๆอ่ะดาเลียจอกอเปียลีเนาะอเปียลียังหล่าเนาะอเปียลีเฮ้ยกาลังชิมเอาเฮ้ยเข้ามาคลิปเนี่ยไอ้สิมีบ่มั้ยเนาะอเปียลียะมั้ยเอออเปียลียะมั้ยกดทาได้จ้วงยะมั้ยဒီมาอารมณ์6อย่างชื่ออาเจียนละตอเอ๊ะพี่รอวุโลกาวมาคุณดิไม่กาวไม่ยาวเนาะใส่ชะจู้จีเลไปด้วยวุโลกาวเนี่ยเนาะวุโลกาวมาเลยเนาะอะห่านี่อ่ะจัดเลยสู้ซีดต่อไปเนาะพอทักคลิปยาวมั้ยเนาะพอทักคลิปยาวมั้ยอันหมายแท้อ่ะมาซีอันหมายฉะจะยาวอ่ะกูว่ากูวุเสียไม่ชิลูกอะมาไอ้ล่ะสู้ตามมาใจเนี่ยฉิดแหละกูมาบลูซีนยาวนี่อ่ะแท้สู้อ่ะเลยแท้กูทุบี้อ่ะเลยกูกูไรวุโปดอกกูเวยเนี่ยมาอสิไล่มายาวนี่ป่าတော့อะมาจัดอ่ะอุซาเบบี้ยาวไปจันนกูอยู่ล่ะเนาะကုန်တင်လိုက်အလေးရကြပြီနော်ဘုလိုကောင်းကိုကွဲဟောပါနေတယ်တကယ်တော့ဖတ်ရှင်ရမယ်ဒါဒီဒီပြန်မိုက်တယ်ဖတ်ရှင်ရလေဒီလားဒီပါတော့အဆင်ပြေရဲ့နော်အဲ့ဒါကိုကွာလေးတုတ်ပြေအကျန်းလာတော့ဘုပြမခဏနော်ဒါနဲ့ကျဲလေးချက်လာမယ်နော်ကျဲလေးချက်ပြီးတော့ဘလောက်ပါလောက်မယ်我们这有呢，一斤老丁我的旁边呢。别那么多，我不拿我的家的，别的外地话这个，其他的这个，哎他妈，没放不行。困难嘛，都不叫丁了。哎呀，我不，先别那个。啊，受不了。啥的？啥的？咱们去吃呀。困难后没呀呀，我讲多少钱？好吧，这老是这样。我阿公一百五六个，我阿妈那会的娃娃一样嘛。哎哎哎，他比他吃呀，你呀哎，吃啥？吃来的。吃来的。嗨 ，Hello。Hello， 这个怎么样？阿妈。困难岗位是当真的呗？哪里吃来的？吃的，吃的。当当官当啥哩？ဒါလေကွာလာတီအနိုင်နေမှောက်ဘူးနော်အညာသားနေမှောက်ဘူးနော်ဒီစီးကွာလာတီကောင်းလာတယ်နော်လှလိုက်တာရမ်းလှဒါဖက်ရဖက်ရချီပေးပါဦးလှလိုက်တာ one only color ပဲ only one color 35အမြန်လူပဲအများကြီးမရှိဘူးနော်နှစ်ယောက်ပဲရမယ်ခုနကအကောင်ရဲ့32ငါတထိန်ပါလေနှစ်ယောက်ပဲမပြောင်းဘူးဘလို့3ယောက်ရမှာနှစ်ယောက်ပဲရမှာကျမယူမှာမဟုတ်တထဲကကျမလည်းကြိုက်တယ်လေဒါကလေအသားကြမ်းကြမ်းကြီးလည်းမဟုတ်ဘူးနူးညံ့ပြီးတော့မှအရမ်းချစ်စရာကောင်းတော့ဒီမှာကြည့်အရမ်းချစ်စရာကောင်းတော့တ냐ရေငယ်ချစ်စရာလေးချစ်သူနဲ့အပြင်သွားရင်ဒါလေးထပ်သွားလိုက်နွေးထွေးပြီးတော့ကိုယ့်ကိုချစ်မှာသူဖတ်လို့ရှိရင်လည်းဖတ်လို့ကောင်းတယ်အသားလေးကအိတ်နေတာပဲအိတ်နေတာပဲကိုယ့်ဘယ်ဘဲကကိုယ့်ကိုဖတ်ရင်ကိုယ့်ရဲ့အမျိုးသားကကိုယ့်ကိုဖတ်ရင်အီးလေးနဲ့ချစ်စရာကောင်းတယ်အစင်းထဲရှိပြီချစ်စရာကောင်းတော့ပြီးတော့အထူးကြီးလေအသားအထူးပိုင်းပြီးတော့မှလေပူထူပြီးတော့လည်းမဟုတ်ဘူးဘွတ်လို့အရမ်းကောင်းပြီးချစ်ကြတာကျမနေရာရောက်မှမဒီမိုင်းတွေ့မကောင်ရတယ်နောက်တစ်ယောက်ကဘယ်မှလည်းမသိနော်อ่าဒီမှာအရမ်းချစ်ကြတော့ကျမတစ်ထိုင်မှာမို့လို့ဟုတ်မို့အရမ်းလာဒီမှာကြည့်ပါဦးချစ်စရာကောင်းတော့ဒီမှာ
စစ်ရလေကျွန်တော်ကွန်ပျူတာကိုထားရတယ်အမောက်ဒီကွေးပူအောင်လှသည်ဟင်အဲရံလိုက်တယ်ဒါ only one color one တရားတော့တစ်ယောက်ပြန်အောင်နော်ငါဟောက်ထားလိုက်မေးကြည့်အောင်မလို့မေးပေါက်ကင်းငါထည့်လို့ရှိရင်အဲ့မှာဖုန်းဖုန်းတော့ပေါ်တယ်မဟုတ်လားဖုန်းတော့အဲ့မှာလေမိုင်းပါမိုင်းပါအောင်ရှင်မိုင်းဖော်ရဲမှာနော်အရန်လှအမြဲယူနော်ကို့မရဲကြည့်ပါဦးအသားလည်းကောင်းတယ်နော်အသားညံ့ရင်ကိုလည်းမှုပူရှားတယ်ဗမျက်ပိုးဆိုတော့ကိုဝင်တယ်ကိုဝင်တဲ့ဖြစ်တဲ့အတွက်ဒါမျိုးတွေကိုစီတောင်းတောင်းတော့ကြည့်တာဒီလိုတွေများနေနော်ဟိုဟာကိုနဲ့ဖြစ်တဲ့အတွက်ကိုလေအသားရှားတာဆိုကို့ဘိုက်ကိုလေဒါဘိုက်ဘိုက်ဘိုက်လေးမှာနော်ဘိုက်ကိုဝင်တယ်အသားလိုတင်လိုက်လို့ရှားရင်ဒီမှုပူစိတ်ညစ်တယ်အရန်စိတ်အိုက်တယ်မှုပူနော်တထည့်ယူတက်လေးစီပြီးသွားပြီနော်นี่ล่ะมาไม่ได้หรอกเอียวโหลกองน่ะทุเสียเลยมาไอ้ไบค์โกจีไอ้หลูตื่นโหลดิไอ้นี่อตาย้ายไม่ไจ้กูอเนี่ยลุกไปเนาะทุเสียเลยเนาะเฮ้ยโอเคเอียวเนาะว้าวเวทายอืมตะคู่เวทายเหรออ๋อมาไปมาเนี่ยแหละมามาซิมาซิมีล่ะเป้อะเต้พ่อไม่ต้องดูโหลได้อยู่ลุกดูท่าล่ะดูกันหล่าเลย तू ไต่มากองวันที่วุ้ยเลยได้ยาแล้ววุ้ยเลยได้ဟိုအဲ့လိုပဲပါဟိုပါလေပတ်မလို့နောက်ထပ်ပြမယ်မင်းပြမိုက်သူ့ပေါ်ဖို့ဆိုင်တော့မယ်သူ့မှာပြမဆိုင်တော့ဟောဟောဟောအဲ့ဒီမှာနော်လာရနော်ချစ်စရာလေးဟဲ့နော်အရန်လာရနော်စီမှာအဲ့ဆိုလို့ရှိရင်ရန်လာဟဲ့နောက်တစ်ခုထပ်ပြမယ်ทั้งหมดอ่ะทั้งหมดนี่ดิถ้าตาลิ่ရှင်ถ้าย้ายนี่ก็อ่วนเลยอย่างนี้ทีนี้ก็อึดขึ้นแล้วอ่ะยันล่ะอ่ะปุ๊งเราไม่ได้อ่ะดิถ้า only one กันล่ะจมอ่ะแต่แท้อยู่มั้ยปองเนี่ย106งาวุ่นเลยอ่ะล่ะถ้าตะอั่วเลยวุ่นตาดิ105เนี่ย100เลยวุ่นเลยอั่วเลยวุ่นเลยอ่ะตัวม่า165ที่วุ่นเลยอ่ะ105วุ่นลงยายได้ยายตะมีงาถ้าจะม่ายาวเยอะလာတယ်သူကကြာဆက်တာလေးကအပေါ့ကိုလည်းအဆင်ပြေ105 110 120 130 165တိရကျွန်တော်လည်းကြာ65အများလားချစ်စရာလေးခါမျိုးလေးရတကယ်ချစ်စရာကောင်းတာပြီးတော့လေကော်လာတရကောင်းတယ်အသားလေးရလေဟိုအသားကြမ်းကြမ်းအထူကြီးနဲ့လေပိန်းသိမ့်ပြီးတော့မှအဲ့လိုခွားနေတာမျိုးလုံးဝမဟုတ်ဘူးအများလားပဲကွယ်ကော်လာကြိုက်တယ် feeling is that အရင်ကြိုက်နော်အများလားနော်နောက်ထပ်ထပ်ပြမယ်တဲ့နော်ရတယ်တော့ထော်ရမလားခုနကထော်ရအောင်လုပ်ပါမယ်နော်။နော်။ဆီလိုနှစ်ထက်အကြားလေးရောင်းမိပြီလား။ဘီလက်ကဟုတ်တယ်ဆီလိုရောင်းမိပြီမှ။ဟိုလည်းနေနေပဲကျွန်တော်ထည့်အောင်မ။အကြားလေးရောင်းမိပြီမှ။ဟိုဟာနှစ်ခုကျွန်တော်နှစ်ထဲကျန်တော့နော်။လိုက်နေပြီကြည့်ချစ်ပြီနော်နှစ်ထဲပဲကျန်တယ်လို့မမနော်။ရှင်းစရာလေး။ရှင်းစရာဒါရရလေ။၃ယောက်ထည့်ရအောင်။ဟိုရရတယ်ဒီထက်မလဲ။ဆိုတော့အားလုံး6ယောက်ရ။ငါငါတော့ထည့်ချက်မှာငားတယ်ဗျာအရင်လာရတော့ထပ်ပြပေးမယ်နော်အဲ့လိုလေးလိုက်လိမ့်မဟုတ်စာနေတော့ငါမလို့အားနေတယ်အားနေအမရှိမလာပြီးဒန်နီကောက်ပါအမမလုပ်တယ်များလို့ဘလို့အမေကဲလာမယ်နော်ဒီမှာဟုတ်ပြမယ်အသာအိဖတ်ပြီးတော့ဒီမှာကြည့်ရောအယောက်ခါလာလိုက်အဖြူရလိုက်လာရဲ့တဲ့တော့ဖြူဖြူရရစီပြီးသွားပြီနော်အဖြူကဒီပုံစံလေးနောက်တစ်မျိုးကလည်းဈေးရကတူပါလားဒါလေးကလည်းလူရမှာအရန်ကပလဲလေးနဲ့လောကလက်ဆွေအသားလောကကောင်းမွန်တော့အိဖက်ပြီးတော့မှဖတ်လိုက်လို့ရှင်ချစ်စရာကောင်းပြီအသားအထူကြီးနဲ့ပူထုံနေတာမျိုးမဟုတ်ဘူးဒီရန်ကုန်နဲ့ဆိုလို့ရှင်တော်တော်လေးကိုလိုက်ဖက်ပြီးတော့မှအရန်ဝတ်လို့ကောင်းတယ်နေမှာဆိုလဲနွေးနွေးလေးဖြစ်တယ်အာရန်ကုန်မှာဆိုလဲမပူတော့နော်ရန်ကုန်မှာဆိုလဲမပူတော့ဒါလေးကနော်နော်ခုနအဖျောက်ကူပါတော့တတိယအော်နည်းနည်းလေးနည်းနည်းပဲကိုယ်နော်နည်းနည်းကိုယ်ဒါမဲ့ဟိုအဲ့လှုပ်လိုက်ပါဈေးတူတူပဲလှုပ်လိုက်အာပလဲပါပလဲတော့ပါမထားလိုက်ပါဟိုလိုက်ပဲဈေးတူတူပဲရောင်းမေးလိုက်မယ်နော်ဒါလေးကပလဲလေးပါမယ်နော်အယောက်လိုက်ပါမယ်တို့ပြမယ်မယ်အရေးချစ်စရာကောင်းတော့နော်အယောက်900အောင်လာမယ်နော်အာအစိမ့်ကတောင်းတောင်းခွဲခွဲယူပါတော့အစိမ့်ယူမယ်မချွတ်လေးရပါဘောပြောဟုတ်တာမပြရသေးဘူးโอเคအရန်မိုက်တယ်အဖြူလေးရစီစီသွားပြတဲ့အဖြူလေးရနော်ဘုပြဘုပြမယ်မတော့ဖြူဒီမှာအမလေးဒီဟာလေးကလေပလဲလေးနဲ့35ယူလိုက်ပါတော့ကို့မရရဲ့ဈေးတူတူပဲရောင်းမလို့တော့မနော်35ပဲအသားအရန်ကောင်းတော့အထဲမှာလည်းကျန်းတမ်းမနေဘူးကျွန်တော်ကပြမယ်ကျမစီကိုဝင်တဲ့ဖြစ်တဲ့အတွက်ဘုလိုက်လို့ရှင်ကိုကိုကိုကွန်ဖော်တေဘယ်တက်တက်ပတာရှိတာကျမကြိုက်တယ်ကျမကိုရှားတာဖာညာကျမအရန်မနှောပြက်တယ်အစိမ်း
ရရရအစိမ့်စိမိသားမင်းနော်အစိမ့်မလားလေ35ပဲယူတက်လေနော်အချွေလေးက35နော်ဟုတ်ပြီဟိုပြပြီးမယ်ဟိုကရှိတယ်မင်းရမ်းလာလေရမ်းလာအစိမ့်ရရပြန်ပြန်လေးဟိုကဟိုကလေးဟိုကလေးဟိုကလေးစလိုက်တာစိမိသားမင်းက35ရမ်းအရန်ဝင်ကောင်းတာပဲကွယ်အသားကျန်ဘူးဘူးလို့အသားကျန်နိုင်ရထွက်တယ်မဝင်ချင်လို့ဒီမှာကြည့်ပါဦးစီရလေးကြည့်ရောအသားရမ်းကောင်းတော့အဆိုင်ယူမယ်စီရတော့ပြလိုက်တော့ကိုမလေးဒါပေမဲ့ဟိုဟာလေးဘာရောကောင်းမလဲဒီဘက်ဘာဖြစ်လဲကျော်ကားဟိုက်ရရရမှာနေရတော့ရပြီလားနော်ပန်းရောင်ဒါလေးကသူကလက်မာပါလက်မာပါဒီမှာအမကွာလီတီကိုပြမယ်ဒီမှာသုံးမွေးလုံးနူးညံ့တော့လက်မာလဲပလဲလက်မာလဲပလဲသုံးမွေးလုံးနူးညံ့ပြငါကိုရင်အော်ကောင်းမလဲဟောဝင်ကောင်းရနော်ဒီလိုလေဒါလေးကအပန်းလေးခုနကတော့အစိမ့်လေး35ပဲအသားအရန်ကောင်းတော့အသက်တို့အသားကျရင်ကျမကြိုက်လို့ပြောနော်အသားအရန်ကောင်းတော့ဒီမှာကြည့်ဒီလိုလေးပါဆိုပလဲလေးနေဒါရလက်မာဆိုကွာလီတီကောင်းတော့နော်ဖတ်လိုက်လို့ရှိရင်လေပူထူမဖြစ်ဘူးအဝါရှိတယ်အမစစ်ပြီးတော့သွားပေးချစ်စရာလေးဒါကြောင့်ဘိုင်းလည်းမထားအောင်အဲ့လိုမျိုးမပူဘူးတော့အမမပူဘူးမပူဘူးအရန်မိုက်တယ်နော်အမစစ်ပြီးတော့သွားပေးအရန်မိုက်တယ်ဒီမှာပန်းလောင်ရမယ်အာဘယ်တိုင်းမှာငါလည်းဝင်ချင်တာကတိုက်ပြီအဲ့ဒါအရှက်ချစ်ချက်ကတော့ကျမတကယ်အစင်းနှန်းရှိအရန်ချစ်ဖို့ကတော့ကျမထိုက်ယူမှရတာမှာကျမအခုတခုပဲတော်တော်လေးပေါင်ပြရတယ်ရတယ်အဲ့ဟိုလိုကောင်းလိုက်တာဟိုလိုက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 ိုလေးနှောက်လိုက်တာချစ်စရာလေးမကြည့်ဘူးပန်းရောင်လေးရောနော်အမကစိဗီတာလား35အရာယူပစလေးနံပါတ်1လဲချက်တိခတ်မှာနော်လဲရင်တော့ဘယ်တော့မရောင်းတော့ဘူးနော်ဆိုတော့နည်းနည်းလေးဘာဖြစ်လို့နော်အပွင့်ပလဲဟုတ်တယ်နော်ဒီမှာအဝစီမီတာလိုက်တော့ဖုန်းကတော့ကြိုက်တာယူလို့လို့ချင်တာအခွဲလိုက်တာယူလို့အသေးဒီမှာအဝဟာပန်းလေးလေးချစ်စရာလေးအသားကိုနင်းပြီးဖြူသွားတယ်အဝလေးကလည်းအသားကိုစားတယောင်နေတယ်ဒီမှာကြည့်ရောနော်ဒီမှာအဝโอ my god အဝလေးပြရပါတယ်မတ်တမုန်အဝလေးလည်းကြည့်အောင်ချစ်စရာအိဖက်ပြီးရောလေအသားရဲကောင်းတော့အဝနော်ဟုတ်တယ်မကြည့်ပါဦးချက်လိုက်တာအသားရဲကောင်းတော့ effect လေးရပဲအဲ့လိုအသားတင်းကျပ်ကြီးကျမမရအောင်တော့အမြဲတိတိလာပဲခင်ရလေးလည်းလှကြမီခင်ရနုလေးအဝါယူမဲ့မတ်တင်မုန်းလေးရအဝါနှစ်ယောက်ရောင်းပေးလိုက်ပါမလားကြိုက်ကြည့်အောင်ဟာခင်ရလေးခင်ရလေးဘေးနာခင်ရလေးချစ်စရာလေးဆက်ဆက်ခွန်ရတယ်ရတယ်မာဒီမလေးဒီမလေးတော့စီနေတော့မင်းနော်ဒီမလေးမာရရတယ်အဲ့မှာကြာရတယ်ကြိုးဒီမလေးမကြောက်သီးလားဒီမလေးမဟုတ်65ရခခွန်ရမှာမေးလို့ဒီမှာအမတို့ဒီလိုလေးနော်ဟုတ်ပြမေးဟုတ်ပြမေးဟုတ်ပြပေးရဖြစ်ဖြစ်လို့ဟုတ်ပြပေးမယ်အရန်လာရဲပြီးရင်အမတို့ဟိုဟာလေးပြီးလို့ရှင်ဟိုဟာရမယ်လွဲရနေတာဆက်ထပ်ကြမယ်နော်တိုင်းရလေးတည်းကြီးလေဟာချစ်စရာလေးကွယ်ပါးလေးကရန်ကောင်းရင်40တော်တာပေါ့အမရင်40 44ဒီမှာ46ကောင်းကောင်းတော်တယ်155လောက်ပြီးတော်တယ်ไซก้าဒီမှာကြည့်เนาะไซก้าအဲ့လိုမျိုးပြစ်อีဖတ်35တဲ့ဒီမှာကြည့်လက်တွေမှာလဲပလဲတွေအဲ့လိုအရန်လာဒါလည်းခရမ်းဘီနာခရမ်းအရာကောင်လာချစ်စရာလေးတင်းရစရာလုံးဝမရှိဘူးအရန်လာတယ်ပလဲလေးနဲ့လက်ကားအမမလေးပြစ်စရာအများကြီးမရှိဘူးတဲ့ကြည့်လာဟိုတစ်စီးလုံးဆုံးတော့မှနည်းနည်းတော့ထပ်ချက်ပေးမယ်ဒါပေမဲ့ပြစ်စီထပ်ပြီးမှကြည့်အောင်ပါเนาะထပ်ပြီးမှကြည့်အောင်ကြည့်ပေးမယ်တဲ့เนาะစီမီတော့မေးပေးစီမမေးပေးတော့မဟုတ်ပြဟိုင်ပုံစံလေးပေါ့เนาะဒီမှာဒီလိုလေနော်ခရမ်းလေးခရမ်းလေးနော်နောက်ဆက်ဝတ်ပြမယ်ပန်းရောင်လေးလှရဲပန်းရောင်လေးလည်းချစ်စရာလေးခရမ်းလေးလည်းလှရဲအကုန်အစ်ဖက်ပြီးတော့မှအသားကလေမာကြီးဒါလေးအပြာနောက်လိုက်တာမိုးပြာဟုတ်တယ်ဟုတ်ပြောပါဟုတ်လားခရမ်းပြန်အမမရောင်းတော့အပြာလေးမာကြီးကိုမိုက်ဟယ်လိုအရမ်းမိုက်တယ်ဒီမှာကြည့်အောင်အပြာလေးရတယ်ဒီမှာကြည့်မိုးပြာလေးချစ်စရာလေးအသားလုံးဝမကျန်းဘူးအသား quality အရန်ကောင်းတယ်ဖတ်လိုက်လို့ရှင်ဤဖတ်ပြီးတော့မှနွဲ့နွဲ့လေးဖြစ်တယ်ပူတဲ့အသားမျိုးမဟုတ်ဘူးအရန်လို့ပူပြီးတော့မှအသားကထူပြီးတော့မှဇောချွေးပြန်ပြီးပူတဲ့အသားမျိုးမဟုတ်ဘူးအသား quality ကောင်းတယ်ချစ်စရာအရန်ကောင်းတော့ဘုလို့လည်းကောင်းနောက်ကောင်းရင်က180ကျပ်ရတယ်နော်အပြော့လေးအပြော့လေးဒီမှာနူးညံ့နေရဖတ်လိုက်နူးညံ့နေရဒီမှာအလဲလေးနဲ့အဲ့ဒီအမွေးလေးကနူးညံ့တာမရဘူးကျမတို့ဗိုက်ကြီးတဲ့ဖြားရင်ကျမမတော်ပြတ်တယ်မပူမရဘူး
ဆိုင်ချာကျမခေါ်ရင်လည်းကိုယ်ဝန်တန်မှုလို့ပူလာရရဆိုဆင်မပြေဘူးလေနော်မပူမရအလှလေးပါနော်အရန်လှနော်မပူမရမျက်စိရလည်းညိုင်းတာမရှိတော့ဘူးနော်ဒါလေးလို့ရင်စိပြီးအမြန်သွားပြပြမမတို့နော်လှလိုက်တာနော်မတို့ဆက်ဒါလည်းတော့မပြေတော့နော်နောက်တစ်မျိုးနဲ့ဟိုပါပဲဟိုပါပါဟိုပါပါလေးအဲ့ကောင်ပြတ်ကျင်အင်းကြိုထားဟဲ့အဲ့ဒါဘောဝဲအဲ့ဟိုပါရအဲ့မျိုးနော်နော်ဟိုဟိုဟာနဲ့ရောအဲ့ဟာနဲ့ဟာလေးရှိတယ်ဒါပါတယ်အဲ့လေအလို့ရထပ်ကြည့်ဈေးကြည့်ရအဲ့လေနော်အဲ့ရချစ်စရာကောင်းတယ်နော်တဲလို့ဒါကလည်းငါတူပဲလားဟုတ်တယ်မောင်းပြရနော်အဲ့ဒါပြီးလို့ရှိရင်ဒါလေးအပြာလေးညှလာနော်ကောင်းအရှိလေးမမီလိုက်တော့ဟုတ်တယ်အမကောင်းဝင်ရှိရကုန်းတာကောင်းဝင်ရှိရပါလေနည်းနည်းလေးဟိုပါပဲရှိရမယ်โอ้มีน่ะเว้ยชื่อเอามา4000 4000 รอบเท่าเลยอ่ะมาชื่อมาหมด4000 1000 รอบ1500บ่เนาะอ่ะนี่ก็อาจารย์ได้ล่ะเนาะชื่อเสียเลยยังไม่ได้ไม่ย้ายไล่อ่ะโอเคอ่ะสุดแล้วไม่ไอ้เปียนพอแล้วมาแท้พอร์ตคลียร์หมดมั้ยเนาะพอร์ตก็มาอะไรอยู่เลยเนาะอตานี่กางๆนี่แหละคลียร์แล้วยังว่ะชื่อเสียเลยก็เลยไต่ดิพี่อ่ะชื่อเสียเลยคลียร์สุดแล้วอตาตาลิกองอยู่แล้วมาคลาดตัวถ้าซี้จิไปมาเนาะปะเล้เล้เนี่ยชิเสียเลยดิมาพอตักเลยอะตาอัจฉริยะอยู่แล้วไม่รู้เนาะอะตาแจ่นน่ะจะไลน์นี่ชิไม่ใจอยู่จิมาดาลิဆိုလို့ရှင်ဟိုอ่ะပဲ26เนาะดาลิอ่ะ26000มั้ยชิเสียเลยวุบปะไปเนาะวุบปะไปเลย26000มั้ยดาลิอ่ะวุบปะไปมั้ยดาลิอ่ะพอตักเลยเนาะคล้องช่อทาဟုတ်တယ်အသေးကဘောက်ချောင်းချစ်စီရတယ်เนาะ26လေးလုပေးเนาะအသားလေးလည်းကောင်းတယ်လှလည်းလှတယ်เนาะ26000တူအားကြတော့ဟိုကလေးရုံးလာတယ်သွားရင်ဒီမလေးရယ်ဆိုလဲတော်တော်အဆင်ပြေတယ်ရုံးသမားတွေအကြောင်းသမားတွေလည်းအဆင်ပြေတယ်အနှွေးရအပေါ်ထွက်ဝက်တဲ့ပုံစံလေးဒါပေမဲ့ तू ကစင်လာရှိရှိလေးနဲ့ကိုရီးယားမလေးဝက်တဲ့ပုံစံလေးအောက်ကဟာအပေါ်မှာတက်လိုက်ဟိုအပေါ်ကတော့မလုပ်နိုင်ဘူးမခါဘူးကြာตัวปองนี่เตี้ย900ละคือตัวกองแม่ๆป่ะตัวสกะลีนะตัวตะตรงนี้นะเมียมาปัดขนาดนี้ถ้าได้2000จ่อเว้ย2000เนี่ย2000ละทับวัดได้หาမျိုးนี่เนาะดิมาจิไอ้ละမျိုးนี่ดูเลยเนาะดาลิอ่ะเจดีลิอ่ะ2600ดาลิอ่ะจ้ะยงตะมาดิปองจีน150ละคือยอมมาเนาะปู่กองเนี่ยถ้าสมมุติละตะลงจีนเนี่ยทับวัดไปแล้วมาเนาะดิละမျိုးพูดเลยอ่ะเนาะ26อตาลิอ่ะก็เนาะดาลิอ่ะพอตักเลยดูเลยเนาะလက်လုံးလေးနဲ့နော်သူနာယူဆံမလေးအပေါ်ထက်လို့ရှင်လို့ပါသူနာယူဆံမပေါ်ထက်လေတိုက်စီပြတော့ပြနော်ဒီမှာအယောင်လေးပြပေးမယ်တဲ့2600မှာဒါလေးကပလဲလေးနဲ့အစင်းတန်းရှိတော့အယောင်ပြမယ်ချစ်စရာနော်ဒါလေးကစင်စလေးရှင်ဒါလေးဆိုရှင်လေးရုံးသားကြောင်းသားညီမလေးလေတော်တော်အစင်းကြီးလေအသားလေးကလက်ကလေးကချစ်စရာလေးကိုရီးယားကုန်တယ်မှာသူပြပေးမယ်နော်ချစ်စရာလေး2600အစင်းကြီးဟုတ်ကဲ့ how a few goဒီမှာမီညိုလေးအသားလေးလည်းကောင်းတယ်နော်ဒါလေးကမီညိုလေးနော်ပွက်ထားလေးကအဖြူလေးကျဲသီးလေးကစာလက်စရီနော်ဒီမှာကျဲသီးလေးကစာအစင်းနှင်းရှိပလဲလေးနေနော်ဒါကိုရီးယားဟိုပုံစံလေးနေနော်ဒီမှာဒါလေးကမီညိုမီညိုရမယ်ပြီးလို့ရှင်အမဲရမယ်နှောက်လိုက်တာနော်ဆေးရုံပိုင်းအပေါ်ထက်လေးထက်လို့ရရတဲ့ထက်နော်ဒီမှာဒါလေးကအမဲနော်အမဲပလဲလေးဒီမှာအမဲဒါလေးအမဲပလဲเนาะအသားမကြမ်းဘူးเนาะအသားလေးကောင်းတယ်เนาะအသားကြမ်းမှလည်းမကြိုက်ဘူးเนาะခရီးလေးတော့ဆေးပြလိုက်အောင်အဲလှမလှဘယ်နှပြားပါ5ပြား5ပြားအောင်ခရီးလေး3ပြားပါခရီးလေးတော့ပါသေးရခရီးလေးတော့ပါသေးရတက်တယ်ဆေးပြတော့ပြီเนาะခရီးလေးတော့ပါသေးရကိုယ်လှလိုက်တာ2600ပဲဒါလေးရတယ်เนาะ2600အမဲအမဲပေါ့ထဲမှာဟုတ်ပါဘူးခါးပါဘူးဒါလေးတော့အမဲအမဲပေါ့ဟောအမဲလေးခရီးလေးပါသေးရเนาะတယ်မလေးလှရတာဟုတ်ပါเนาะဒါလေးကအမဲရမယ်เนาะအသားเนาะဒါလေးက၄ရောင်မယ်၄ရောင်မယ်ဟုတ်လား၄ရောင်မယ်လားအသားဒါလေးကအသားရောင်လေးအသားရောင်လေးကျဲသေးရအဲ့လိုလဲစီလေးเนาะအသားရောင်လေး2600နောက်တစ်မျိုးမှရှိလေတူဘောဘောဒီရှိသေးရအောင်လေအမျိုးသားဟုတ်ပါလေဟိုဒီအဲ့ဟာအဲ့ရပဲအဲ့ရဟဲ့ရပါရှိတယ်ကျဲတယ်ဘောဝင်နေမှာပြီအေးဘောဝင်ပြန်တယ်ဖေးရအမဲရပြဖေးရအောင်မှာရမှာတော်ဟိုကဘောဝင်ပြန်နော်
นี่โยน่าต้องชอบทำเลยชุดเสียเลยเนาะตาลี่อะตาลี่อะตาลี่อะลี่มันเจ้งเนาะน่าเสียชาชุดเสียเลยพี่ดาวุฒิชาโกงเงินเดือนมาจีพี่ดาวุฒิชาสั่งงานบางอย่างวุฒิชาเนาะดูเลยอันนี้เสียกูเรียกมาเลยพูดแบบนี้แสดงอะตาลี่อะเลยก่อนเจดีลี่อะสั่งเลนส์อยู่เป็นเลนลี่ดิเนาะอะลี่ลี่อะไม่ยามเนาะลี่อะไม่ยามไหมนี่ยังไม่ยังไหมเนาะข้างหน้าก็กางเวียนอะไรตีละต่อเอฟรีแค่เจ้าใส่ยายอันนี้อยู่ใช่เลยอะมาเนี่ยมาเอามาหัวแต่ยังเจ้าสั่งเอาหัวถ่ายมาโกงเงินแต่หัวถ่ายมาชิลิโอตาเป็นเนาะพี่ที่กองมาสุดเนี่ยอะไรเนี่ยเนี่ยมาเลยพี่ที่เจ้าสั่งเอาหัวถ่ายไปเนี่ยไปเนี่ยกูมาดูเนาะไอ้หลานเนาะเจ้าพ่อเวรีโอมาดูเอาไหมชิลิโอตาเป็นหลานมันเนาะไอ้หลานดูเอามาเนาะโอ้ยยังไม่ยังหลานยังไม่ละพ่อเวรีเช่นนี้ถ้าหลานเช่นนั้นยังไม่เรียนมันตาลี่เขาเนี่ยเขาไปที่จะไปแบบนั้นเลยแกที่มาตุ้งแล้วตาเก่าเนี่ยค่ะตาไม่เจ้าที่ที่อยู่มาปูเอ๊ะแม่เรียกอะไรยังไม่ละไอ้ฝันเลยอ่ะมีอะไรมีที่มันสุดแกที่มาที่บ่าวพ่อเวรีเช่นนี้เลยเราตุ๊ดที่มาตาลี่อ่ะพ่อเวรีเช่นนี้เลยที่เราไม่รู้เนาะอ่ะเชียร์เลยเนาะใจเด่นเนี่ยแต่อ่ะตาอย่างหล่าหล่าเลยมาโพสันเนี่ยกองหน้าเลยมาชั่วชั่วเลยคือถ้ากองหน้าเลยโพสซาเลยเนี่ยมาหล่าเลยใจเด่นมาเนี่ยมาตีกันได้วันเว้ยเชียร์เลยดิวันเว้ยเลยเนี่ยแต่เนี่ยพี่น้องเสียไปแบบขนาดเลยต้องน้องน้องต่อมาตัวต่อต้องกลับมาเลยวันเว้ยวันเว้ยอ่ะชั่วเสียเลยป่ะเฮ้ยเนาะมาที่บ่าวพลาดอะไรจ้ะพอเป็นยาวเลยใช่ไหมใช่เนาะใจหลุดทุเรียต้องยาวแล้วไหมตุ๊ดล่ะชุดเสียลีชุดหลุดชุดหลุดทุเรียทุเรียมั่วเฉยมาจิเอาไปต้องกังเอาไปง้างังอ่ะง้างังเราไปอ่ะมาดูยี่ต้องกังเอาตะกอกคู่อะไรไหมลีต้องกังมาแทนไปไหมอ่ะไปเลยชิวท่าอ่ะมาเลยชุดไรด่าถึงมาทุ่มละถึงน่าจะทุ่มใจเดียร์นี่อ่ะทุ่มအရှင်လေးတွေအရှင်လေးတွေအယုတ်ကလေးတွေအဲ့လိုအရှင်ကြည့်ရောဒီမှာကြည့်အရှင်တောကျိတ်ကလေးအရန်လှူတာမှဒါလေးအချစ်စရာလေးကြည့်ပါဦးဘီရမရှိတရားခုနဆက်လာပြီးကောင်းကောင်းတော်တယ်ချစ်စရာလေးဖြာဝတ်ချင်တယ်ဆိုလည်းရရဲ့နော်ဘီရရှိငါ့ဟောဖြစ်နေတယ်ဘုလင်းခံနေပါလေဒီမှာတက်ဒီမှာတက်ကောင်တက်မယ်အရန်မိုက်သွားပြီကျမလှလှလေးကြိုက်တာအလှရအရန်ချစ်တာလေနော်ခဏပြက်ကောင်ရရတယ်အဲ့မလေးခဏကောင်ဝင်ယူပါအရန်မိုက်ပြကောင်ကိုယ်ဝင်တယ်အဲ့မလေးယူထားကိုမိုက်နော်မမားစီရအောင်မလေးကြက်ဝင်ဝင်လှရတာဟဲ့ကောင်းတယ်ကျမကိုရင်နဲ့ဝတ်တာလေးတဲ့ဟဲ့ဒါတွေကလည်းမိုက်လိုက်တာနော်ဟာဆိုအဝါဈေးပြောပေးမယ်အရာပြမယ်နော်ခါကြည့်အောင်ဘုံဝင်လေးခဏလေးကြာအရာရက်မနေအောင်အရာအရာအရာမှာဒါဈေးပါကြောခါလိုက်တာဒါလေးရလေးအရှင်လေးထုတ်လို့ရတက်လို့ရတကောင်တက်နှစ်ကောင်တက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 ်အင်ကြီးမှာတက်ဘုရားပြပြလားတဲ့ဒါလေးမရဘူးဟဲ့ဒါလေးချစ်စရာလေးဟဲ့ဒါမှဒါလိုပေါင်ပြီးတက်ခဏခဏပြရအယောင်ရတယ်မချွချွလေးပန်းအောင်ရမယ်ငါတော့တော့ပါတယ်မတော်ရှေ့တက်အဝါဝတ်အဝါရမယ်ဒါအယောင်ဝဝင်အကုန်ပါမယ်နော်ဝဝင်အကုန်ပါမယ်ပန်းအောင်ရမယ်နော်အဲပန်းအောင်ပန်းစီလည်းလှအောင်ဟဲ့လှလိုက်တော့ပန်းစီရမယ်ဝဝင်လေးအကုန်ပါရနော်ဒါဘုရမပြဘူးပန်းစီရမယ်ပြီးရင်ငါတော့တော့ပါလားငါတော့ငါတော့ကြည့်အောင်ငါတော့ငါတော့ခင်အောင်ပါဝဝင်လေးချစ်စီရလေးเนาะอาชินเลยพี่ย่อพี่ย่ออเนียมั้ยเนาะถ้าเซเซยุบย่อได้อเนียมั้ยฮะเนี่ยอเนียมั้ยอเนียเยอะๆเลยยกกระยาตินละยันละเนาะอเนียเยอะๆเลยโหลใช่อเนียเยอะๆยามั้ยป้านสีเลยยันละมิ้งเลยไต่เลยป้านสีไต่ป้านสียามั้ยพี่รู้สิงหัวเดี๋ยวว่ะเดี๋ยวโหวินทายล่ะอเมน่ะจ่ายเนาะอเมน่ะจ่ายยามั้ยเนาะ900ကျမလည်းလိုချင်အောင်ပဲဒါအသားချင်းချင်းကြီးလည်းမဖြစ်ဘူးနော်ဘုလို့အရန်အကောင်နဲ့ချစ်စရာလေးအရန်မိုက်တယ်ကြည့်ပါဟောချစ်စရာလေးအညာစေရ3000ပဲယူတဲ့3000ခွဲပဲယူကွန်လတီရအကောင်က35ပဲယူနော်3500ဟောဒီမှာဘောဝင်နော်ဘောဝင်9000 3500မင်းတန့်သွားပြီ35တကောင်းเนาะတကောင်းမအမလီတက်နေအင်ကြီးရောအယုတ်ကလေးရောเนาะတကောင်းအောင်မဟုတ်မတော့ကျဲလို့လို့ရှင်တောင်းတောင်းအောင်ရောင်းနေရเนาะဒီမှာအရဲတန့်သွားရင်35ပဲယူเนาะဒါရက်နက်ပြအကုန်လှရပဲနက်ပြလည်းပြန်တော့เนาะနက်ပြရမယ်နက်ပြအယုတ်ကလေးเนาะ
နတ်ပြရရမယ်အဝါရမယ်ဒီမျိုးဝဝေ9កောက်ပါမယ်เนาะဝဝေ9កောက်ပါမယ်နတ်ပြရရအဝါရအနီရရရပန်းစီရအမဲရเนาะအမဲရအရဲလာတော့အမဲရเนาะအဲ့ဒါဆိုရင်အမောက်ရှယ်ပဲလှပါလားတောင်းတောင်းခွဲပဲတောင်းတောင်းခွဲပဲတိတ်တိုင်းရှယ်ပဲเนาะအမအမဲเนาะအသားရအဲ့လိုအဲ့လိုမထူးတဲ့ဟိုကဗီလန်တာကြောင့်ကမဝတ်တာလीเนาะဘာမှမနေပြောရှင်နေပါတော့အရင်အိမ်နမဲ့အရင်ချက်စီရကောင်းတယ်เนาะတောင်းတောင်းခွဲပဲတဏ္ဍလေးရနေယူเนาะတဲ့เนาะအမအများကြီးမတင်တာအမဟိုလိုဈေးရောက်တာမဟုတ်အမကွာခွဲချင်လို့ဝတ်ချင်လို့အမအသားအရင်ထုတ်ရင်မကြိုက်ဘူးတက်တက်ချက်အသားကြိုက်ရင်မကြိုက်ဘူးဝတ်ကတာတတောင်းတာမရှိမကြိုက်ဘူးအဲ့ဒါကိုစိတ်ချဘေဘီကကိုယ်တိုင်ဝတ်တာမဟုတ်လို့ဘေဘီရောင်းမစီဝါရဲ့ထက်ကိုထက်ကိုကိုကိုယ်တိုင်ဝတ်တာမဟုတ်လို့ယူထားတာเนาะမဟုတ်ဘူးเนาะဟိုဟိုလိုမျိုးကြီးအများရောင်းတဲ့သူမဟုတ်ဘူးကိုကကြိုက်ကိုကြိုက်တာအဝတ်စားကိုချစ်လို့အိမ်မှာရှိုးရုံးနဲ့ကိုအဲ့လိုမျိုးကိုလေးရောင်းကိုလည်းဝတ်မယ်ဆိုပြီးတော့အမ favorite နေ thank you เนาะ okay ဒီမှာကြည့်ပါအောင်ချစ်စရာလေးတွေเนาะပြေဖြေပေးပါအောင်မမရေဂျူဂျူဂျူတဲ့ဘာဖြေပေးရမမမတွေ့ဘူးမန်လေးเนาะ okay ဒီမှာအဝါရမယ်ချစ်စိုက်တာနတ်ပြရမယ်အနီရမယ်ရဲရဲလေးတွေပန်းရရမယ်เนาะအမဲရမယ်เนาะအဲ့ဟာလေးเนาะပြီးရင်ပန်းရောင်လေးတော့ပြီးအမလေးဘာခေါဝင်လေးပြောင်းသွားတဲ့အဝါလေးကမမရေခေါဝင်ရလေဟိုဟာလေးအဲ့လေးကအနီကောင်းဝင်ရလေအနက်ယူတဲ့ဒေါ်အမတ်ဒေါ်အေဒေါ်အာပီဟိုမှာစီမလာခဲ့ဘူးပါနော်စီပြလာပြီနော်နတ်ပြလေးယူဟုတ်စီပြသွားပြီနော်တဲလေးနော်စီပြသွားပြီနော်ဟိုဟာလေးပစ္စည်းရောက်ရှိသေးရဲ့ဒီလာနာမေးပြရလေဟုတ်ဟိုဟာလေးရာပြီးသားလို့ဒီလာရဲအရှမ်းလာဖတ်ထားတဲ့ဟိုဟာလေးပေးတယ်ရရရအမဘဝင်ငားကဟုတ်လာဖို့လေးတကယ်လို့ဖြစ်တယ်ဆိုရင်ခါဖြစ်လိုက်ရောင်းတယ်လို့တော့ကမ်းတယ်ဟမ်ရှာရရမလို့တခြားရတော့ကဲပြရတယ်တခြားရတော့ကဲတို့တို့ကျင်းနေအောင်လည်းပြီးတော့နော်โอเคဒါလေးနော်โอเคအဲ့ဒါဆိုလို့ရှိရင်အာပါပြပြအောင်အမတို့ကဟိုဟာအများကြီးရှိပါဘယ်နဲ့ဘယ်လိုဆိုအများနေဘူးနော်အဲ့ဆိုလို့ရှိရင်ပြီးတော့ဟိုဟာမလက်ဖြတ်ပြားမဖြစ်ဖြစ်ပေါ့ဖြတ်ပြီးတော့နော်နေ့လည်းကိုတစ်ချက်ပြန်ပြီးတော့ထပ်လင်ပြရအောင်မယ်နော်အမပစ္စည်းလေးတွေနော်အဲ့ဒါလေးအဲ့ရေနေကြီးကအဆောနော်โอเคအဲ့ဆိုလို့ရှိရင်ပစ္စည်းထည့်ရောက်ထားတာတော့ရှိရတီလာဟာပြရလေဟိုဖြစ်လို့အများကြီးဆိုအမောက်လေဥလို့လေနော်အဲ့အကြောင်းယူရတာလေနော်နောက်မှထည့်ရမှာမယ်နော်အဆောတက်တာပါပစ္စည်းတော့အများကြီးရှိရခေါင်းပြိုက်ပါလားမခေါင်းရလေ42တန်ပဲရှိရမယ်နော်42ဟိုကလေအဲ့ဆောင်တစ်ခုပဲရှိရနော်42တန်ပဲရှိရမယ်တဲ့ဟိုကတခြားတော့ဝုန်းမပြတော့ကန်ကြပြပါမလဲဆိုဘာတည်းဒီမရောင်းသေးဘူးဆိုပြီးရမယ်အမအုပ်တက်တယ်ဆိုရင်ယူထားပေါ့နောက်ကျရင်ကုန်ပါကင်လက်ကင်ပြရမယ်တို့ပြရင်တော့ကင်လက်ကင်ပြရမှာလေတစ်ထည့်ဟိုပါပဲလေရွတ်တစ်ထည့်ပြပြီးအစင်းရပြရတော့နော်ဒါလေးကကြာ quality ကသူကဒီမျိုးလေးလာမှာခါဝင်နဲ့ဘာဒီနေ့မရောင်းငါတို့ကရောင်းလို့ဆိုပြီးတော့တိတ်လာတာဒီကနောက်ကျရင်ပြရအားနေလို့ဆိုမနေတတ်ဘူးဒီကရောင်းကိုချန်တာလားကုန်ကြိုကြိုရတာနော်အဲ့ဒါကြောင့်မို့ဒီမှာဒီမျိုးလေးနော်အသားတော့အရန်ကောင်းနော်ဒီမှာသူကဒါအောင်မှအပေါ်မျိုးတဲ့လေးကဈေးနည်းနည်းပုံများလို့နော်เซ็นเซ็นเนี่ยปะไปบ่าปะไปมั้ยอ๋อเอาคือเนาะปะโหต้องเลี้ยงละมั่นเลยมีโซลูชั่นเนี่ยเนี่ยละไล่ตามาเจซุนเนาะอะเต้เนาะเออเดซันเนก็นี่กองมาติดเลย400มาป่ะนะได้ป่ะซอโอเคเอาปะไล่มั้ยเต้เนาะวุบไล่วุบปะไล่มั้ยเนาะตะแค่วุบปะไล่เนาะขนาดเดซันเนเลยอ่ะวุบปะไปมั้ยเดซันเนก็เลยยังไม่ได้โหอ่ะอะตาก็เลยเอี้ยเนี่ยแต่อะตาเนี่ยไม่ปูทีเดียวเลยဆိုเลยล่ะน้องเลเซอร์เนี่ยดูจับไปมั้ยอ๋อโหพอถ้านี่ชิบิเนี่ยฉี่นี่ดูดูกลางป่ะเนาะปอกเนี่ย200วิอนวยแต่ป่าล่ะอะม่ายังไม่ป่าวอู้ฉิมาเนี่ย200จ้าไม่ป่าวมาจิ๋อถ้าเลเซอร์เนี่ยหัวอืมอ้าวสรุปตะซี้มั้ยตะซ้อมทีมาทีมาเคยจับชื่ออ่ะเนาะมาดาวรู้ใช่หลุนเลยตะอะရှင်น่ะชุลิปั้นเลยปอนวยแต่จับมาปุ๊บมาตุ่ยอ่ะဟုတ်တယ်တဲ့လေအဲ့ဒါလေးစီးမသွားပြီเนาะပစ္စည်းအောင်ကွန်ပျူတာမသိဘူးတဲ့ဟာနော်အကျူလေးပန်းလေးကပြင်ပြချက်ကတော့မဟုတ်ဆိုကုံဝိုင်းလေးကအားလာဒါကဘယ်လိုမျိုးပြင်ပြအရှင်လေးဒါအနှွေးတွေကအရန်ကောင်းတယ်ဒီမှာဒီမှာခဏနော်ဒီမှာဘယ်လိုလေးတွေမို့လို့ဒါ50နှစ်သူအနှွေးတွေကဆိုသူအရန်ကိုအသားလေးကောင်းတိပြီးဘာကြီးလဲဝတ်တယ်ဘောင်းဝီရလေးအမမညီမလေးတဲလေးအမကလေအရင်ဆွဲပန်းကြရတဲ့ဟာလေးပဲဝတ်တာဘာကြီးလဲဝတ်တဲ့ဟာမျိုးသိတဲ့နာမှမဝတ်ဖြစ်ဘူးအဲ့ဒါကြောင့်ခိုင်းရနေရှုပ်လို့တိလာအမကဘယ်လိုဝတ်လဲဆိုလို့ရှိရင်ဆွဲသားများတဲ့ဟာလေးဘာမှရှင်လေးဝတ်တယ်ကို့ကိုမအိမ့်တဲ့ဟာပေါ့နော်အိမ့်တော့မကြိုက်ဘူးပေါ့နော်အဲ့လိုမျိုးလေး
妈爹，那怎么查嘞？这是啊，妈的，我这路来呀的，我阿女来打你还讲那的嘛？女来打你的嘛？一年了，喏，查嘞，查讲完嘞，阿路来查过来，这一点来呀，这里放来呀，努力的，喏，讲完的嘛，谁来谁来，那，喏，阿谁呀的嘛，在的嘛，阿谁？没有哪来哪谁，阿谁老谁的？哪的嘛，带过去。喏，哪里？你看哪？嗯，喏。查理，喏，啊，雷森尼，喏。OK， 查理亚梅，不要亚梅，亚梅亚梅。พยายามเลยอ่ะพี่ถ้าเรียกงับพี่ยาวลีเนี่ยหล่ออะตาเรียกอันนี้เลยอ่ะลีอะตาเรียกเอาหน่ะซีเรียกจำลูกเรียกเอาจ่อว่ะอะตาเรียกเอาเนี่ยอันนี้เลยอ่ะเนาะอันนี้เลยเนี่ยแต่เนาะถ้าเรียกงับพี่ยาวคือถ้าเชื่อเนี่ยเสร็จทั้งเนี่ยเขาเนี่ยละงับพี่ยาวลีเนี่ยแม่ด้วยค่ะแม่ด้วยอ่ะค่ะเข้าใจเนาะเข้าใจเนาะเรื่องเลยเนาะที่อเมริกาเนี่ยที่โนเลเน่แล้วไปอย่างนี้เน่โนเลทานี้อ่ะเขาน่ะสมาธิเต้เนาะจริงๆไปอย่างเก่าเลยเนี่ยลุยไปหาเนาะไปเนี่ยตัวกูเลยย่าเลยเต้อาม่าเลยกูลุยย่าตัวปองเนี่ยเต้นน่ะเสร็จแล้วก็เอาไปบอกเท่าสั่งงานเราที่กำลังย่าที่แล้วเต้เนาะจริงมะทำสองตัวเยอะมากเลยดีดีได้หมดก็ใส่เข้ามาเนาะทานี้อ่ะแป้งสีเลยเนี่ยตาเนาะสักพักก็ยังสีอยู่ต่อไปเนาะทานี้อ่ะจริงมะอเมริกาเนี่ยยับအမဲလေးနဲ့ဒီမျိုးလေးနော်ဒီမျိုးလေးရှိမယ်200เนาะဒါလေးဆက်လို့ရှာစီရတဲ့ဘက်မှာ200လို့အတွဲလေးနော်လို့အတွဲလေးပြီးလို့ရှင်ဒီလိုအသားရောင်လေးနဲ့ဒါလေးနဲ့တွဲရတော့300เนาะဒါလေးက300เนาะကိုထားရဟာလေးကခုနပြပေးရဒါလေးရယ်เนาะ342เนาะသူကအသားရမ်းကောင်းတော့ဒီအနှွေးထဲမှာနေတော်တော်ဟိုဖြစ်တယ်အသားဣပြီးကောင်းတယ်ဟိုလိုမျိုးထူးထူးကြီးလည်းမဟုတ်ဘူးเนาะဒီအသားရောင်လေးဘိုးဆန်ဆန်လေးဒါလေးရှိမယ်ထွက်လိုက်တာဘိုးဆန်တော့ဒါလေးတက်ကိုနင်းလိုက်တော့အဆင်ပြေတယ်ကိုဝင်တယ်ဆိုလည်းဟာသူ့အမဲเนาะအမဲနဲ့ထော်ဒီမှာဒါလေးနဲ့ဒါလေးရဒီလိုလေးเนาะဒီအထက်ကလေးနဲ့တော့တန်းအသားလေးဣပြီးရောမအသားမကျန်းလို့เนาะငါဒါလေးရိုးလေးရအောင်เนาะဒါလေးရဒီရောင်လေးရเนาะ1 2 3 4 5 6 7 8 9 10ဒါလေးရဒါလေးပြန်လိုက်ပြန်မှာမဟုတ်ဘူးเนาะခရမ်းလေးခရမ်းလေးကိုဒီလိုလေးဒီလိုလေးချစ်စရာလေးမကြည့်ပါဘူးဒီခရမ်းလေးเนาะဒါလေးရကိုကထားပြလို့လေအရန်လှချစ်စရာလေးเนาะဒါလေးရเนาะအဲ့ဒါဒါပဲเนาะအာဒါလေးเนาะโอเคအဲ့ဒါစီဗီကိုတားလိုက်တော့တဲ့เนาะဒီပစ္စည်းလေးတွေကဟိုမှာစီမယူနေကြရဲ့အညီမလေးတွေနဲ့ကုန်တော့မယ်เนาะအမအများကြီးပစ္စည်းရောင်းတော့မဟုတ်ဘူးအမကိုယ်တိုင်ကိုပို့တက်ကိုဝယ်ရဖြစ်တဲ့အတွက်အာပစ္စည်းလေးဒါလေးရောင်းပေးရပါเนาะโอเคအဲ့တော့ဟိုစပယ်နေတန်နေပြောရအောင်เนาะအဲ့ဒါဘီကอ่าบะเลยคอลลาเจนตอกตาหน่ายลูกสะเปิงอย่างก้าวเนสะเปิงอซิดตินมาย่องนี่กองเงินก็65ดีอ่ะเออคอลลาเจนอ่ะ5800เซตทุบออกมาพี่ก็กวนน้ําหมอกกูยัดท่าตอกตาแล้วดาวชาตอกล่ะ4เม็ดจอง5เม็ดขึ้นนี่พี่เนาะอย่างก้าวตัวกองคอลลาเจนไม่ก้าวเลย2ซ่าหมอกเซซ่ายอมมั้ยแล้วที่แมชชีนขอมั้ยกูเตยเนาะแล้วที่ก้าวน่ะสะเปิงโหจิอซิดเสื้อหยองซ่อมได้อ่ะอย่างก้าวตัวเนาะไอ้อ่ะจ้ะหัวคอลลาเจนเนี่ยอย่างก้าวเนี่ยลาพี่ก็มาลุยอ่ะสินี่มาเนาะเออแล้วอ้าอยู่เลยดิสมมุติอ่ะแต่หัวอยู่เลยอ้าอยู่อ่ะอ้าอย่างนี้อยู่อ้าโปพั้นซ่าเลยอ้าอย่างนี้เนี่ยอยู่ถ้าเล็กๆหละเตยถ้ายังไม่ตอกกูคิดเสียงงี้ๆเลยอ้าอย่างนี้เนี่ยเนาะอะเตยโอเคนักเพจจ้าลงสิทําไมนี่ไงบ้างเราหัวเวเดียวเฉยๆจิ๊ดไหลออกมั้ยแทบไม่ซื้อสุไหลออกมั้ยซื้อไม่อยากดิไม่เห็นจะไม่ซื้อไม่อยากซื้อทับสุไปแทบติ๋มมั้ยโหโปสินเนี่ยติ๋มไม่ลุยอ่ะติ๋มมั้ยအင်ဂျီလေးထွက်ထားရှိဝါဆက်တွေရှိအမိုက်စားအဝါဆက်အမိုက်စားတွေရှိတယ်ရောင်းချင်တယ်ညားကြလို့ရှိရင်ရန်နာလိုက်စင်းရှိရယ်နော်အဲဘလို့ညားကြရင်ရန်နာလိုက်စင်းရှိတယ်နော်အဲ့တော့တက်တာ